ဖျားလာဘဝဖြစ်စဉ်တွေရာဖျားလာမဟာတရနဂါမင်းဘဝဖြစ်စဉ်ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီသက်လန်းလေးကိုပြောပြခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာနန္ဒီတကွသောလောကကိုဆုံးမတော်မူတဲ့ဗုဒ္ဓမြတ်စွာဘုရားရှင်ဟာဒီတဝန်ကျောင်းတော်မှာတရင်သုံးတော်မူနေစဉ်အားဖြစ်ပါတယ်တပည့်ယဟန်တို့ဟာတရားသဘင်မှာစူဝေးကဒေါသကြီးတတ်တဲ့ယဟန်တစ်ပါးရဲ့အကြောင်းကိုပြောဆိုနေကြတာဖြစ်ပါတယ်။အဲဒီကိုယ်တော်ဟာတော်တော်ဒေါသကြီးတာပဲ။သူဒေါသထွက်ရင်မျက်နှာကြီးနီမြန်ပြီးကြောက်စရာကောင်းတယ်။ဟုတ်ပါ။မင်းကကိုရင်လေးတစ်ပါးကိုခေါ်ရာမကြားလို့ဆိုပြီးဒေါသထွက်နေရမြင်ခဲ့ရတယ်။ဗုဒ္ဓရဲ့အကျင့်ကိုကျင့်နေပြီးဒေါသစိတ်ကိုမထိန်းချုပ်နိုင်တာမဖြစ်သင့်ဘူးငါရှင်တို့။မှန်နေဖျား။အဲ့ဒါဒေါသစိတ်ကိုရှုံနေအောင်ဘယ်လိုပြောဆိုရမလဲတော့မသိတော့ဘူးယဟန်တို့ပြောဆိုနေချိန်မှာဗုဒ္ဓဘုရားရှင်ဟာတရားသဘင်သို့ကြွလာတော်မူပါရဲ့ရှစ်သားယဟန်တို့အဘယ်စကားဖြင့်ပြောဆိုဆူယုံနေကြပါသလဲမှန်လားပါဗျာဒေါသအမျက်ကြီးတတ်တဲ့ယဟန်တစ်ပါးအကြောင်းကိုပြောဆိုနေကြတာပါဗျာဂိုင်းထိုယဟန်ကိုတရားသဘင်သို့ခေါ်ဆောင်လာခဲ့ကြပါဘုရားရှင်စေခိုင်းတဲ့အတိုင်းအမျက်ဒေါသကြီးလွယ်တဲ့ယဟန်ကိုချီးမောက်တော်သူရလာသေးတဲ့အခါမှာတင်ယဟန်တင်ဟာအမျက်ဒေါသလွယ်ရည်ဆိုတာဟုတ်မှန်ပါသလားမှန်ပါ रे ဘုရားတပည့်တော်ဟာအမျက်ဒေါသထွက်ခဲ့ရင်မထိန်းချုပ်နိုင်ပါဘူးဘုရားအဲဒီအခါမှာတော့ဘုရားရှင်ဟာယဟန်ပေါင်းတို့ဟာအတိတ်ကိုဆောင်၍တတရဇတ်ကိုဟောပြတော်မူပါတယ်ယဟန်တို့ယဟန်ဟာယခုမှသာအမျက်ဒေါသထွက်တာမဟုတ်ပဲရှေးကလည်းအမျက်ဒေါသကြီးခဲ့သူဖြစ်ပါတယ်။အတိတ်ငကားမင်းဘဝကလည်းထိုအမျက်ဒေါသကြောင့်ကျင်ကြီးကျင်ငယ်နဲ့ပြင်းထန်နေတဲ့မတန်ရှင်းတဲ့မြေထဲမှာ၃နှစ်၃မိုးတိုင်တိုင်နေခဲ့ရဘူးပါတယ်။ယဟန်တို့လည်းအတိတ်ဘဝအကြောင်းကိုပြန်ဟောကြားရန်အတွက်မြတ်စွာဘုရားရှင်အားရှောက်တင်ကြပါတယ်။ဘုရားရှင်လည်းအတိတ်အကြောင်းကိုဟောကြားတော်မူလေတဲ့ရှိခါကဗာယန္တိပြည်မှာဗြမရမင်းဆိုးဆန်နေတဲ့အချိန်ဟိမဝင်နာတောင်ရံမှာရှိတဲ့ဒတရတောင်ရင်မှာရှိတဲ့ဒတရအမည်ရှိတဲ့နဂါမင်းဟာမင်းပြုဆိုးဆန်နေပါတယ်နဂါမင်းကြီးမှာတားတော်နဂါညီအောင်နှစ်ပါးရှိပါတယ်အကိုကြီးကမဟာဒတရအမည်တွင်နေအငယ်နဂါမင်းကသုလာဒတရလို့အမည်တွင်နေအင်းငါမှာတားတော်နှစ်ပါးရှိတာအားရှိလာတယ်ကွတရရနဂါမင်းဟာတားတော်နှစ်ပါးကိုအားကိုးရှိခင်နဲ့တချိန်မှာတော့နဂါပြည်အတွက်မင်းလောင်းတွေဖြစ်သတ်မှတ်ထားတာပေါ့တားကြီးမဟာတတရဟာတည်ကြည်ပြီးတော့တိမ်မွေးပင်မဲ့တားငယ်သူရာတတရဟာတော့အမျက်ဒေါသကြီးလွယ်တဲ့ကြမ်းကြုတ်ရက်စက်တဲ့စိတ်ရှိတဲ့ဒါကြောင့်လဲသူရာတတရဆိုရင်လူတွေကကြောက်လန့်ကြတယ်ဟေးငါလာနေတယ်မမြင်ဘူးလားဖယ်စမ်းသိလို့မကြရင်မကြသလိုနဂါငယ်တို့လည်းကံကြောက်ရိုက်ပုတ်တယ်သူလာတရလာရင်ဝေးဝေးကချောင်ကြရဲ့အရန်ဒေါသကြီးတာပဲဟုတ်ပါရဲ့မဟာတရနဲ့တော့တခြားစီပဲနော်ဒေါသကြီးတဲ့သူဆိုတာရုပ်ဆိုးကြီးတန်နေတဲ့မဟာတရဒေါသကင်းတော့မျက်နာလေးကိုကြီးလင်းအေးချမ်းလို့သူလာတရကတော့စိတ်ပုတ်လို့အကြီးတန်တယ်လို့ညီကပြောချင်တာလားမဟုတ်လို့လားဘယ်တော့ကြီးကြီးမျက်နှာကြီးကနေရဲပြီးဒေါသကိုယ်တွေဝေနေရလေဒါတော့မှန်ပဲတို့တော့သုလာတရဆိုဝေးဝေးကရှောင်နေအမေငကားမတွေငါအကြောင်းကိုအတင်းလာတုံနေရဲ့ပေါ့လေဟုတ်လားမထင်မှပဲရောက်ရှိလာတဲ့သုလာတရကိုမြင်ရတော့ငကားလူလင်မတွေဟာမျက်စိမျက်နှာပြန်ကြောက်လန့်ကုန်ကြတာပေါ့ငါနာနဲ့ဆက်ဆက်ကြတယ်မညာနဲ့အလကားချိန်ရတာနဲ့အတင်းပြောတဲ့ငကားမတွေကဲဟာကြောက်ပါပြီမပြောတော့ပါဘူးရှင်လာနေလဲပါတယ်မဟုတ်လားမပါပါဘူးရှင်သူတို့ပြောလို့နားထောင်နေရတာပါအတင်းပြောတာကိုအရသာခံနားထောင်နေကောင်းပါလေလာစမ်းနှောင်းပူထူသွားစေရမယ်ကဲဟာနောက်တစ်ခါငါအတင်းပြောနေရတွေ့လို့ကတော့ငါမျက်ဆောင်နဲ့ပြကြပြီဒါမှတွားကြတော့မထင်မထင်သလိုရိုင်းနှက်ဆဲဆိုတဲ့ဇူလာတရကိုတော့ငကားလူလင်နေငကားမတွေဟာအဝေးကမြင်ကလေးကရှောင်ပြေးကြပါတယ်ဒီကောင်လေးဘလို့သတိပါလာလဲမသိဘူးမဟာဒဒရနဲ့တော့တခြားစီပဲသုလာဒဒရကတော့မလွယ်ဘူးဒေါသအမျက်ကြီးတဲ့ကိုထက်အသက်ရွယ်ကြီးတဲ့သူတော့မလေးစားဘူးငကားပြည်ဟာငကားလုံးယုံမုန်းနေကြတဲ့တားငယ်တဲ့ရင်ကိုဒဒရငကားမင်းကြီးလဲကြားသိတာပေါ့အငယ်ကောင်သုလာဒဒရကတော့အားလုံးယုံမုန်းနေပြီးဒီကောင်ကိုပညာပေးမှဖြစ်တော်မယ်ညီငယ်ကိုဘလို့ပညာပေးရမှာလဲခမဲတော့
Tigangu, Nagabi, and Nitoma Pime, Pagan Nagamini, Sego Dine, Tadi Mahadra, Tokayami Nidu Pigo, Soya Miro Daman Share, Eiluro, Lopane Camero, Niroga, Nedivare, Mainja Tire the Boba, Tange Gulu, Nedota Chibone, Melebu, Camero Nagamune Sura, and Nedota Tena Majame, Tide Jano, Quino Liba Camero, Taro, Ningego Somawa ตารอจีตาวินอยู่เลยส่วนเลยจีติเจยเนาะขะเมรขึ้นลงไล่มั้ยเสยชาบะขะเมรขะเมรนกาเมนจีโกอจีมหาตระเมนดาจอมมานามุสุราตระโกตะเจนขึ้นลงไปไล่เดตาจีมหาตระยิงเงสุราตระออตุยสมิรอซ้อมมะตะกาเปียวจะเรยิงเงเมตโธตาสุราก้องจูมะปี้ไหนมูดาจองเมตโธตาอุไถ่ไหนออจูซะบากูรอยา ညီတော်ဒေါသလက္ခဏာနေထွက်နေတာမဟုတ်ပါဘူးဒေါသထက်စရာကြုံတွေ့လို့ထွက်နေရတာပါဘာပဲဖြစ်ဖြစ်ပါအမြတ်ဒေါသကိုမထိန်နိုင်ညီငယ်တနေ့ဒုက္ခရောက်လိမ့်မယ်အကိုတော်ကဆုံးမပေးမယ်လေစူလာတရွားရေးစိတ်ကတော့ပြောင်းလဲမသွားခဲ့ပါဘူးအရင်လိုပဲမကြည်နဲ့အမြတ်ဒေါသကထိမ့်မရပဲကြီးမြဲကြီးနေတော့မယ်ဟာဒီကောင်ငါ့ရှိမှာမလေးမသားနဲ့ကိုင်းကွာ สุราตรอยโดดาเสยจองที่ไกลเตียนยาตาในนกาลุลินนี่มะเน่บ่าวดีจองโกนกาเม็งจี้ตีตัวรอตางเหงโกนกาตีกาเน่ท้องยันด้วยซีเดียนเปลี่ยนมาเรดีขันหนอบูบาคะเมรอญีรอโกดีโลซ้นเพ็ดละยินโปโลซูซ้าบาเลยเมอะกุเลดีกองซูซ้าเนียจี้อ๋องเลตาจีเยอาลองกายวนม้องเนจาบีตะเพเพยินจัดลายินญีรอเยโดดาเสยตุยดีใหญ่ตั้วบาเลยเมคะเมรอ ညီတော်ဒုက္ခရောက်ပါဦးစိုးရိမ်နေတဲ့မဟာတရားတောင်းပြန်ရှာပြန်နေတာတော်ကြီးကတားငယ်လိမ်မှရင်ကြီးအောင်တာဝန်ယူသလားတာဝန်ယူပါရယ်ခမဲတော်ကောင်းပြီဒါဆိုရင်ခမဲတော်နောက်ဆုံးအချိန်တီးခံပေးမယ်ဒီထက်ပိုဆိုလာရင်ခမဲတော်ဆက်တီးမခံနိုင်မှာဘူးတာကြီးအားလုံးကျေနပ်အောင်တားငယ်ကိုတန်ဖတ်ရလိမ့်မယ်ခမဲတော်နဂါမင်းကြီးလည်းရှက်တီးပြမိတ်ကိုမဟာတရားတာဝန်ယူကြောင်းဂတိပေးလိုက်ရပါရယ် ညီတော်ရောအမြတ်တော်သားကြောင့်ဒုက္ခပြီးတင်းတော့မှာပဲခမဲတော်ရဲ့လူမကြခြင်းကိုခံနေရတဲ့ညီတော်စူရာထွက်ထွက်ကိုနောင်တော်ကအချိန်ချင်းသတိပေးပါတယ်ညီတော်ရဲ့အချင်းကိုမပြေနိုင်လို့ကတော့ခမဲတော်ရဲ့ပြည်တံကိုရင်ဆိုင်ရလိမ့်မယ်အကိုရဲ့သတိပေးစကားကိုစူရာထွက်ထွက်ကအရင်မထဘူးအမြတ်တော်သားထွက်လေတဲ့အမူအကျင့်ကိုလည်းမပြေနိုင်မဲနေတာပေါ့ငကိုတိုင်း နကိုတိုင်းမဲဒေါသထွက်တာနဲ့တဖက်သားဟိုနာခြင်းအောင်ရှိုင်းပုတ်ကံကြောင်ပြီးတော့အနိုင်ချင်းတဲ့သေးပါတယ်။နောက်ဆုံးတော့လေတီးခန့်နိုင်လွမ်းမရှိတော့တဲ့ခမဲတော်နဂါမင်းကြီးဟာဆူလာတက်ရွာကိုရှေ့တော်မှာခေါ်ပါတော့တယ်။တားငယ်ဆူလာတင်ဟာဘလို့မှဖြစ်ပြင်လို့မရအောင်မိုင်မဲဆိုးသွမ်းနေပါလား။ငါရဲ့သားတယောက်ဖြစ်တဲ့တင်ကိုနဂါတစ်မျိုးလုံးကရုံမောင်းကြောက်နေတာမဖြစ်တဲ့ဘူး။မင်းရဲ့
ဘာမှဝင်ပြောနေသားကြီး မင်းကလည်းမိုင်မန်းစိုးစိုင်းနေတဲ့သူဘက်ကအချိန်ချင်းဝင်တားစီရဲ့အတွက်အပြစ်ရှိတယ်ဒီတော့မင်းတို့ညီကိုနေရာလုံးငါတိုင်းပြည်ဟာထွက်သွားကြပါအဲဒီကောင်မှာတားတော်နှစ်ပါးလုံးကိုနဂါးပြည်ဟာနေနှင်းထုတ်လိုက်ပါတယ်ဘာယာနဒီပြည်ရဲ့မစင်ဆုံရမြေပါတောင်းနေတိုင်တိုင်းသွားနေကြရမယ်အပြစ်မရှိပေမဲ့လည်းညီတော်ဘက်ကလိုက်ပြီးကာကွယ်ပေးနေမိတဲ့အတွက်မဟာဒရွာကလည်းပြည်ဟာနေနှင်းထုတ်ခံလို
ပြီးတော့ကျောင်းသူတွေကိုမလွန်ဆန်နိုင်တဲ့အတွက်ကြောင့်နဝဥစလောင်ဟာငကားတိုင်းပြည်အားနေဆုံးခဲ့ကြရပါတယ်။ညီတော်ကြောင့်အခုပါပြစ်ဖေးခံရတာစိတ်မကောင်းပါဘူး။ စူလာဒရာလေအကိုဖြစ်သူကိုမဟာဒရာတောင်းမှန်ရှာပါတယ်။ရှိသေးတော့ညီတော်ဖခင်ကမေတော်ရဲ့အမိန်ကိုငါတို့ညီကိုနေရာလုံးနာခံရမှာပေါ့။အကိုမအပြစ်ပေးစရာအမှားမရှိတာညီတော်ကြောင့်အကိုပါအနေထောက်ခံလိုက်ရတာအကိုဆုံးမကလေးအားသာညီတော်နားထောင်ခဲ့ရင်အခုလိုခမေတော်ရဲ့အမျက်တော်တင်မှာမဟုတ်ဘူး။ဟုတ်ပါတယ်ညီတော်အမကိုနောက်နောက်ရမိပါတယ် စူလာဒရာရဲ့စကားကြောင့်အကိုဖြစ်သူမှာချိန်နှက်ရတယ်ခမဲတော်ပေးတဲ့ပြစ်ဒဏ်ကိုညီတော်နောက်နောက်ရသည်လို့ညီတော်စိတ်မချရာကြောင့်အတူပြစ်ဒဏ်ပေးတဲ့အခါမှာလည်းသူနာခံလိုက်နာခြင်းပဲဖြစ်ပါတယ်ညီတော်ရဲ့မထိန်ချုပ်နိုင်တဲ့အမျက်ဒေါသကတည်ငြိမ်သွားစေရန်အတွက်ခမဲတော်ပြစ်ပေးလိုက်ခြင်းကိုနားလည်ထားပါတယ်ဟာ
Nipah nangso lai de niya ba la. Kamero ni dang kwen piure niya yao de ka. Sura ta dra e miya na. Chow me toa ni dra ba re. Lure ye ma se ya mai dra de. Son pye de mi niya mo. Anata dua. So wa la la ba re. Nyo nye do ka ye bien o ma le. Naga api ma ji le ni de ji ka miya ne. Kwa cha la ba re. Tila nipah nangso lai de niya ma. Niro ru niya ma la ku ro. Kamero tamma lai da niya. Ti niya ve niro. Habya. ဒီလိုနေရာမျိုးမှာအကြကြီးမနေနိုင်ပါဘူးမနေနိုင်လေနေနိုင်အောင်ကြိုးစားနေဆိုင်ကြမယ်ညီတော်ခမဲတော်ရဲ့စကားကိုမလွန်ဆိုင်ရင်ဒီတဲ့ပြင်းရှားတဲ့ပြစ်ဒဏ်ကိုတို့ညီကိုတွေထိုင်ရင်ဆိုင်ကြလိမ့်မယ်မဟာတရွာရဲ့စကားကြောင့်စူလာတရွာလေဘာမှပြန်မပြောနိုင်တော့ဘူးပေါ့နောက်ဆုံးတော့စူလာတရွာလေမနေခြင်းနဲ့နေရာမှာပဲဤထိုင်ရတော့လေ တရွာနဂါပြည်ရဲ့ကွာခြားလာတဲ့နေရာမှာမဟာတရွာတို့နဂါညီနာကနေထိုင်နေကြရပါတယ်အနေဆင်းရဲ့အစားဆင်းရဲ့လာတဲ့နေရာတွေမှာရင်းဆိုင်နေရတာပေါ့ဟာကောင်းကောင်းစားကောင်းကောင်းမေးရတဲ့ဘဝပါလားဆူလာတရွာအတွက်တော့တကယ်ကိုဝေဒုက္ခဆိုကြီးကိုကြုံတွေ့နေရသလိုပေါ့ခမဲတော်အရန်ရက်ဆက်တာပဲဒီတော့ဆူလာတဲ့နေရာကြီးမှာညီကိုနေရလုံးကိုပို့ရတဲ့ စင်ရဲဒုက္ခတွေနဲ့တကယ်တမ်းရင်ဆိုင်နေရာမှာဆူလာတရွာနောင်တရီရနေပြီလေညီတော်ကိုကြည့်ပြီးမဟာတရွာကတော့နေစဉ်အကန့်ခန့်နေရာပေါ့တည်တိုင်းဆိုရင်ညီတော်ရဲ့မှန်မာနာတွေမကြခင်မှာဦးကျိုးသွားမယ်ထင်ပါရဲ့ဆူလာတရွာလက်ရှိရင်ဆိုင်နေရာဘွားကြီးကိုစိတ်ပြတ်ညီညူလာတာပေါ့ဝန်ရည်အတွက်လည်းအစားအသောက်တွေကိုလည်းကိုယ်တိုင်ရှာဖွေစားတော့ရတာမလွယ်ကူလာဘူးလေ ခြေကံရေရန်ဆန္ဒကတွေးရဖားသိန်း၅သိန်းတွေကိုရှာဖွေစားတော့ရရတယ်အိစက်ရတော့လေမဆင်နှံ့တွေရနှံ့သွိုးတွေလိုင်းနေတဲ့ခြေကံသာအသိပင်ကြီးရဲ့ရှေးရမှာဟာတကယ်ကိုအနေဆင်းရဲ့အစားဆင်းရဲ့ဘဝပဲဆင်းရဲဒုက္ခတွေကိုရင်ဆိုင်နေရမှာဆူလာတဲ့တော့နဂါးပြီမာတော်ဟာအပူပင်ကင်းမဲ့သွားပြေဆုံးသွားနေရတဲ့ဘဝကိုပြန်မြင်အောင်လာပါတော့တယ်စားသောက်ချိန်တိုင်းအချွေရန်တွေဟာအဆင်သင့်ပြင်ဆင်ပြ
အမြဲပြေရှာတတ်ပါတယ်ထွေဘာမှရတာမရှိဘူးဒါဘသူစီစဉ်လာတာလဲဟိုကျွန်တော်ကိုယ်တိုင်စီစဉ်လာတာပါဘာမှတော့မကြတဲ့ကောင်ပဲသွားအကုန်ပြန်ယူသွားဟာဥတူတူနဲ့နားပင်နေလားကဲကွာသူနိုင်ချင်းကြတာတွေကိုပြန်တွေးမိပြီးတော့နောင်တာတွေရနေမိတော့ပါတယ်ငါတော်တော်ဆိုးခဲ့တာပဲနဂါးပြီမာတော်ဟာသူစိတ်လိုမကြတိုင်းညင်းသေးခဲ့တာတွေကိုပြန်စင်းစားမိလာပါတယ်ဟဲ့ကောင်တွေငါလာတာမမြင်ဘူးလားဖယ်စမ်းကွာနဂါးမင်းကြီးရဲ့သားတော်ဆိုတဲ့အချိန်ဝါနဲ့သူဟာအားလုံးပေါ်နိုင်ချင်းခဲ့တာတွေအများကြီးပါပဲကြာလာတော့သူဆိုရင်နဂါးလူလင်တွေနဂါးလူလင်မတွေဟာကြောက်နေကြပါတယ်ဒါကိုပဲသူကကြည်နက်ခဲ့တယ်သူရဲ့လောရက်တွေဟာခမဲတော်ကတီးမခံနိုင်ပဲအခုနေထောက်ခံလိုက်ရပြီမစီမဆိုင်သူနဲ့အတူအကိုတော်ပါပြစ်ပေးခံလိုက်ရတယ်အခုလောက်ဆိုနဂါးပြည်တပြည်လုံးဟာငါမရှိလို့ပျော်ရွှင်ကြည်နက်နေလောက်ပြီးချိန်ပါရဲ့ဇူလာဒရာတွေးရင်းနဲ့နဂါးပြည်ကိုပြန်တန်းထားနေခဲ့မိပါတယ်အနေသာသင်ရလာတဲ့ဘွားကြီးဟာအမြန်လုံးလို့ရှင်နေပါပြီဒါပေမဲ့လည်းခမဲတော်ဟာတုံးနဲ့တုံးမူတီတီဓာခန့်နေနေတာမို့သူတီးခန့်နေရအောင်မှအမှန်ပါပဲမနံမူလင်နာနဲ့မဟာဒရာရုန်ညီနာရေကန်သက်နာမှာအဆာချပွေကြရပါတယ်ကန်သက်နာကဖားရီငါးရီကိုသူတို့ညီနာအတွက်ဝမ်းဝတင်းနေတဲ့အစာပဲလေဒါပေမဲ့ရင်ဆိုင်နေကြရတဲ့အနေရတခုကတော့ကန်သက်ကိုရောက်လာတဲ့လူသားတွေပဲပေါ့ဘယ်ကမွေသောမွေသူတွေလဲဖယ်ကြစမ်းဟုတ်ပါကောင်းကလေးကြီးအမိကချီချီနဲ့ဒီမွေတွေဟာငါတို့ရေစားမဲ့ဖားတွေငါတွေကိုစားနေကြတာပဲသူတို့ညီနောင်တွေကိုငွေနယ်ထင်မှတ်ကလူတွေကမောင်းထုတ်ပြကြတယ်ပြစ်ကွာတီတော်လေမွေသားစားကြတာပေါ့ဟဲ့တွားစမ်းဒီမွေစုပ်တွေနေကျွန်လာတယ်လက်တွေကပါလာတယ်ဒုတ်သားလန်လန်လန်တွေနဲ့သူတို့ကပြစ်ခတ်မောင်းထုတ်ကြပါတယ်အဲအချိန်မှာတော့ဒေါသကြီးရဲ့ဇူလာတရာအမြတ်ဒေါသချိန်မရပဲဒီလူတွေတော့တည်တော့မှာပဲကွာညီတော်စိတ်ကိုထိမ့်မှာမာဒရာညီတော်အကြောင်းသိရသူမို့အရင်တားမြစ်တယ်အမြတ်ဒေါသကိုထိမ့်မှာညီတော်ဒီရက်ဒီဒေတာနောင်တော်တို့ရဲ့ရက်ဒေတာမဟုတ်ဘူးဒီလူသားတွေဟာတိတ်ကိုလွန်ကျူးနေပြီးကိုတော်မွေမမ်းမသိနှကားမမသိနဲ့ဆော်ဟားနေကြတာညီတော်အသိမခံနိုင်တော့ဘူး
သူတို့ရဲ့ဒေတာမှာသူတို့ရံမချပဲတီးခံရှောင်တိန်နေတာအကောင်းဆုံးပဲလေအကိုစကားကြောင့်လူတွေမောင်းထုတ်လျှောက်လန့်တာကိုထွက်ပြေးခဲ့ရပေမယ့်ဇူလာဒရာစိတ်မှာမကြည်နပ်ဘူးနှကားမှန်တီအောင်ပြလိုက်ရင်တော့ဒီလူတွေပြကြကုန်မှာပဲဇူလာဒရာတနောတော့တွေ့ရင်လည်းဒေါသစိတ်တွေထိမရဖြစ်ကအကိုကဆုံးမရတဲ့ညီတော်ကိုရဲ့ဒေတာမုတ်တဲ့နေရာမှာမန်မာနာနဲ့ဒေါသကိုထိန်းသိမ်းရမယ်ငါတို့ညီကွာခမဲတော်နေထုတ်လို့သူတို့ပိုင်နေဒေသမှာနေထိုင်ရတာဖြစ်တယ်။သူတို့အနေရပြီးကိုကိုလည်းကြီးကားသောအနေရရောက်လာနိုင်ပါတယ်။မတိန်နိုင်တဲ့အမျက်တော်သားကြောင့်ညီတော်ဟာသူတို့ကိုရန်ရှာလျင်သူတို့ဆွေတဲ့မျိုးတွေအားငါတို့ကိုထက်ရန်ရှာလိမ့်မယ်။တပါးသူရဲ့အရင်မှာမိကိုနေထိုင်ရတဲ့အချိန်မှာတီးခံစိတ်ကိုမွေးမြူရမယ်ညီတော်ခမဲတော်ဟာမထိန်ရှုံနိုင်တဲ့အမျက်တော်သားကြောင့်ညီတော်ကိုထာနေရက်ကနေနှင်ထုတ်ခဲ့ရတယ်ဆိုတာမမေ့ပါနဲ့။နောက်တော့မှဒရဆုံမာတော်မှဆူလာတက်ထွားလဲမျက်တော်သားပြေးသွားပါတော့တယ်။နဂါကြီးနောက်တော့ဟာဘာနဒီပြည်ရဲ့မစင်ဆုံရမည်မှာတုံးနေတော်မူနေထိုင်ခဲ့ကြရပါတယ်။စင်ရိတ်တော်ကားတွေကိုရင်ဆိုင်ပြီးဆူလာတက်ထွားအမျက်တော်သားကိုထိန်ရှုံနိုင်ခဲ့ပါတယ်။ငါရဲ့မြတ်တော်သားကိုစင်ရင်ထိမ့်သိမ့်မှရမယ်။ဟာအမြတ်တော်သားကြောင့်ဒုက္ခစင်ရဲကိုရင်ဆိုင်ရတယ်။ဒီလိုနဲ့ခမဲတော်မိန်တိုင်းပဲ၃နှစ်သုံးမူတိုင်းတိုင်းအကိုတော်နဲ့နေထိုင်ခဲ့ပါရယ်။၃နှစ်ပြည့်တဲ့နောက်မှာဒဇရနဂါမင်းကြီးဟာပြည်တံပေးထားတဲ့သားတော်နှစ်ပါးကြောင့်စုံစမ်းစီတဲ့နဂါမင်းကြီးစီခိုင်းတဲ့အတိုင်းတတော်ရှိနဂါအမတ်ကြီးနဲ့နဂါစီတီတပ်ဖွဲ့ဟာသားတော်နှစ်ပါးရှိတဲ့နေရာကိုရောက်လာကြတာပေါ့။ငါရဲ့သားတော်နှစ်ပါးရှင်တွေကိုသွားပြီးစုံစမ်းကြကြေးငါတော့လာရတာခက်လန့်လန့်ပဲဇူလာဒရာနဲ့ရင်ဆိုင်ရမှာကြောက်တယ်အေးသူ့ရှိမှအမမပြုမိအောင်နေကြရေနဂါလူလင်တွေဟာဇူလာဒရာနဲ့ရင်ဆိုင်ဖို့ကိုတွန်းဆောင်နေကြတာပေါ့နဂါညီတော်နေတိုင်းနဲ့ရေကန်ကန်းသက်ကိုရောက်တော့တတ်တော်ရှင်နဂါမတ်ကြီးဟာစမ်းတတ်တယ်အိမ်ဆက်နေတဲ့ဇူလာဒရာရဲ့အမိကိုမမြင်တွေ့ခြင်းအားဆောင်ပြီးတော့တက်နေတယ်ဒီတော့စူရာတက်ထရလည်းနာကျင်သွားပြီးတော့အိမ်နေရာကနေလန့်နိုးလာတာပေါ့ဟဲမင်းသားငယ်ကျွန်တော်မမြင်မီလို့နင်းမိတာပါအပြစ်မမြင်ပါနဲ့နဂါအမတ်ကြီးဟာတောင်းပန်ရှာတဲ့စူရာတက်ထရအမျက်ဒေါသကင်းကင်းနဲ့ခွင့်လွှတ်နိုင်နေပြီမို့ကြားပါတယ်မတ်ကြီးကျွန်တော်ရဲ့ခန္ဓာကိုယ်ကလည်းမတန့်ရှင်းတဲ့မြင်နေရာမှာနေရတော့ညှိထေးပေးကြံနေပါပြီအမတ်ကြီးမမြင်ပဲနေမိတာအပြစ်မမြင်လို့ခွင့်လွှတ်ပါတယ်အရင်ကလိုမဟုတ်ပဲအမျက်တော်သားကိုထိန်းချုပ်နိုင်ပြီမို့ဇူလာဒရာကိုအမတ်ကြီးကသဘောပေါက်သွားပါလေလူလင်နေလေဇူလာဒရာကိုကြည့်ပြီးတော့ဗဇာဟောင်းသားနဲ့အံအားသင့်ကုန်ကြပါရဲ့။ဩအမတ်ကြီးဘယ်လိုအကြောင်းကြောင့်ဒီနေရာကိုရောက်လာတာလဲ။မဟာဒရာအမတ်ကြီးဟာခရီးချုံနှုတ်ဆိုင်နဲ့မေးမြန်းတာပေါ့။အသင်မင်းသားတို့ညီတော်တို့ရဲ့အခြေအနေကိုနဂါမင်းကြီးကလာကြည့်ခိုင်းတာပါ။ခမဲတော်လွတ်လိုက်တာလား။ဤတော်ဇူလာတက်ထွားအရင်နဲ့မတူရင်းချက်ပြောင်းလဲနေပြီဆိုတာခမဲတော်ကိုပြောလိုက်ပါမတ်ကြီးကောင်းလာပါပြီမင်းသားအမတ်ကြီးရဲ့ရှောက်တင်ချက်ကိုကြတော့တက်ထွားမင်းကြီးလည်းဝမ်းသာသွားတာပေါ့အင်းသားငယ်ကိုလိုပြောင်းလဲသွားပြီဆိုရင်နဂါးပြီကိုပြန်လာဖို့ခေါ်လိုက်ပါမတ်ကြီးမဟာတက်ထွားတို့ညီတော်ကိုခမဲတော်ဟာနဂါးပြီသူပြန်လဲခေါ်ဆောင်ခဲ့ကြပါတယ်တုံးနေတုံးမူတိုင်းတိုင်းဒုက္ခဆင်းရဲတွေနဲ့နေခဲ့ရတဲ့နဂါညီနာကိုတိုင်းပြည်ကိုပြန်ရောက်လာကြတာပေါ့နဂါမင်းဟာသားတော်နဘာရှိမောင်းရောက်ရင်လာတော့တာငယ်ဇူလာတက်ထရကိုမေးတယ်ပဲနဲ့လဲတာငယ်တင်းရဲ့မြတ်တော်သားတွေကိုထိန်းချုပ်နိုင်ခဲ့ပြီလားထိန်းချုပ်နိုင်ပါပြီခမဲတော်အေးမန်မာနာဆိုတာကောင်းကျိုးမပေးဘူးသားငယ်တည်တည်ခြင်းလို့အခုလိုအဖြစ်တန်ပေးလိုက်ရတာပဲသားတော်နားလေသဘောပေါက်ပါပြီခမဲတော်သားတော်မားခဲ့တာတွေအတွက်လည်းနောင်တရမိပါရဲ့အေးအေးသားတော်ကြီးကတော့ခမဲတော်ကျွင်းမဲ့ယုံကြည်တယ်သားငယ်တယောက်ကိုစိတ်မရှာလို့သားတော်ကြီးကိုပါထည့်ပေးလိုက်ရတာအဲဒီအတွက်ခမဲတော်ကိုသားတော်ကြီးခွင့်လွှတ်နားလည်ပေးပါဒူလာဒရာအပြည့်မရှိပဲအပြည့်ပေးခံလိုက်ရတဲ့မဟာဒရာကိုနှိမ့်သိမ့်စကားနဲ့တောင်းပန်နဲ့မှန်လာပါခမဲတော်ညီတော်ကိုစိတ်မရှာတော့လို့လည်းသားတော်လိုက်သွားခဲ့တာပါအကိုတော်ရဲ့ဆုံးမမှုတွေကြောင့်သားတော်လိမ်မာရင်ကြီးခဲ့ရတာပါခမဲတော်တရတဘာမှာမန်မာနာကိုရှုံးနေရမယ်ဆိုတာသားတော်တဘောပေါက်ပါပြီအေးအေးသားတော်တို့လည်းပြင်ပန်းလာပြီကိုလည်းတန့်စင်အနားယူကြတော့န
နဂါညီနာကနဂါပြည်ရဲ့ကံတော်မှာရေမိုးရှုတန်နေပြီးအနားယူလိုက်ကြပါတော့တယ်။အရင်ကလိုတောသားမမာရာမရှိတော့ဘဲတီးခံတတ်တဲ့စူလာတရွာကိုနဂါတပြည်လုံးကရှေ့ခင်သွားခဲ့ကြပါတယ်စူလာတရွာကတကယ်ကိုပြောင်းလဲသွားတာပဲနော်ဟုတ်ပါအမြတ်တော်သာကင်းစင်ပြီးတီးခံလာနိုင်တဲ့ စူလာတရွာကိုအကိုရောမဟာတရွာလိုပဲအားလုံးဟာရှေ့ခင်သွားကြပါတော့တယ်ခမဲလို့တရွာမင်းကြီးကတော့တားတော်နှစ်ပါးအတွက်ဂျိနံမဆုံးတစ်ပြုံးပြုံးဖြစ်နေပါတော့တယ်အချိန်တန်တော့တရွာမင်းကြီးဟာတားတော်ကြီးမဟာတရွာကိုမင်းဖြစ်အနှင်းလိုက်တယ်ဤတော့စူလာတရွာကတော့အင်းရှိဆန်နဂါမင်းသာဖြစ်လာတာပေါ့မဟာတရွာနဂါအပေါင်းကိုတီလာသမားကြီးကြီးသွားနေပဲအောက်ရှောက်ဆူဆန်နေ တီလာဒီမြဲပြီးတော့စိတ်ထားဖြူစင်မြင့်မြတ်တဲ့မဟာတရွာကိုနဂါအပေါင်းတို့ဟာလေးစားကြည်ညိုကြပါတယ်တို့ရဲ့နဂါမင်းအားတော့မင်းကောင်းမင်းမြတ်ပြပပါပေတယ်တို့ရဲ့အင်ရှိတန်ကိုတော့လည်းခင်မင်းစရာကောင်းလာပါတယ်ဟုတ်တယ်ဟုတ်တယ်အင်ရှိတန်ဆိုလာတရွာလည်းတတ်တော်ရာကျော်ရှိပါသေးနဂါပြည်သားအပေါင်းတို့ဟာမဟာတရွာတို့ညီနောင်ကိုကြည်ညိုရှိခင်ကြပါတယ် တရွာနဂါပြည်မှာတော့မဟာတရွာအတတ်ဆုံးဆူဆန်ပြီးတော့တီလာဆောက်တည်သွားကြပါတယ်။ညီတော်ဆူလာတရွာအားလည်းနဂါပြည်သူတွေရှိခင်တဲ့မင်းသားတစ်ပါးဖြစ်သွားပါတော့တယ်။ဘုရားဘုရားရှင်ဟာယဟန်တို့ဟာတရွာသားတော်ကိုဟောကြားတော်မူခဲ့ပါတယ်။တရားဆုံးမှာတော့တစ္ဆာဒေသနာတော်များပြလျက်ယဟန်တို့ဟာဟောပြခဲ့ပါတယ်။ထို့သင်မှာတော့ဒေါသအမျက်ကြီးတဲ့သဖြင့်မစင်မီမှာ၃နှစ်၃မူနေခဲ့ရတဲ့ စူလာတရွာယခုမြတ်သောတာကြီးရဲ့ယဟန်ဖြစ်ခဲ့ပြီးတဲ့ငါဘုရားရှင်ဟာမဟာတရွာနဂါမင်းဖြစ်ခဲ့မှုတွေရှိသားတို့ဘုရားဘုရားရှင်လေထို့သောတရွာကိုပေါင်းတော်မူခဲ့ပါတယ်။နဂါပရိသတ်ပေါင်းတို့ဒီကယခုကငါဘုရားရဲ့ယဟန်ပရိသတ်များဖြစ်ခဲ့ပြီးတဲ့ဘုရားဘုရားရှင်ရဲ့တရားတော်ဆုံးမှာအမြတ်ထွက်တဲ့ယဟန်ကတော့အနာဂတ်ဘုံ၌ကြီးစေပါတယ်။ဒေါသထွက်တဲ့ယဟန်ကိုအကြောင်းပြုလျက် တရွာသတ်တော်ကိုယဟန်ပရိသတ်တို့ညာကြားခွင့်ရခဲ့ကြပါတယ်။ဘုရားဘုရားရှင်တစ္ဆာတရားတော်ကိုနာကြားခွင့်ရခဲ့ပြီးတဲ့အမြတ်တော်သားမမနာဦးဒီကကောင်းကျိုးပေးနိုင်တဲ့အရာမဟုတ်ပါဘူး။တရွာနဂါမင်းသတ်တော်မှာဖျားလောင်းတော်မဟာတရွာနဂါမင်းအားစုဆုံးမခဲ့ပြီးတဲ့အမြတ်တော်သားမမနာကိုရှိုးနိုင်ခဲ့ခြင်းအားကြီးညာရှိလိုသာရှိတတ်တဲ့အရေးတစ်ချင်းတစ်ခုဖြစ်ပါတယ်။ ဤတော်သူလာတရွာသုံးမတော်မူခဲ့ပါれအမြတ်တော်သားကိုမထိန်ရှုံနိုင်တာကြောင့်ဒုက္ခဆင်းရဲတို့နဲ့ရင်ဆိုင်ရပေမဲ့ကမဲတော်ရဲ့တော်သားတင်ကတုံးနှစ်တုံးမူတီတီလူတို့ရဲ့မစင်မီနေရာမှာဤတိုင်းခဲ့ကြရပါれအစာဆင်းရဲနေဆင်းရဲဒုက္ခများစွာကိုလည်းကြုံတွေ့ရင်ဆိုင်ခဲ့ကြရပါれစူလာတရွာရဲ့မထိန်ရှုံနိုင်တဲ့အမြတ်တော်သားကြောင့်နဂါပြည်အားလူလင်ပြူလူလင်မာများတို့ရဲ့ကျွမ်းရှာမုန်းတီးခြင်းက
ကိုမထိန်ရှုံနိုင်တဲ့အကျဉ်းစရိုက်ကမိသည့်ကောင်းကျိုးဦးမှာမရသေးနိုင်ပါဘူး။အများတကာရဲ့ရွန်ရှာမုန်းတီးခြင်းကိုသာရယူနိုင်ပါတယ်။မိမိကိုယ်တိုင်လည်းမထိန်ရှုံနိုင်သေးတဲ့မြတ်တော်သားကြောင့်ဒုက္ခဆင်းရဲကိုရင်ဆိုင်ပေးရပေမယ်။ဇူလာဒရမမာနာကျိုးတဲ့အခါမှာဇူလာဒရတိုင်းပြည်မှာနဂါးပြည်သူတို့ရှေ့ခင်သွားကြပါပြီတဲ့။အမြတ်တော်သားကင်းစင်မှာသာကောင်းကျိုးသို့ဆောင်ပေးနိုင်လိမ့်မယ်ဆက်တော်လေးကတော့ဒါပါပဲခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်မြတ်စွာဘုရားရှင်ရဲ့ဘဝဖြစ်စဉ်တွေဟာဘုရားလောင်းဖုံမင်းဖြစ်စဉ်ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမပြောပြခင်မှာကျွန်တော်ရဲ့ channel လေးကို like subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာမြတ်စွာဘုရားရှင်ဒေတဝန်ကျောင်းတော်မှာတရင်သုံးတော်မူနေစဉ်ကထိုကျောင်းတော်မှာတရင်သုံးနေထိုင်နေတဲ့တပည့်ယဟန်များစွာရှိရဲ့နာမှာတပါးသောယဟန်မှာယဟန်တို့ရဲ့ဝိနည်းနဲ့မညီပဲချင်းချင်ပြောဆိုနေလေးရှိပါတယ်ထိုယဟန်ရဲ့အကြောင်းကိုအခြားသောယဟန်တို့စုဝေးတဲ့အခါမှာဝေဖန်ပြောဆိုကြပါတယ်အဲဒီကိုတော့ပြောဆိုပြမှုပုံတွေကယဟန်တို့နဲ့ချင်းဝင်နဲ့မသိလျော်ဘူးဟုတ်တယ်ပြောလို့ဆုံးမလို့လည်းမရတော့ခတ်တယ်ဖျားချင်တာသာတော်မှာနေတိုင်းပြီးဒီလိုပြုမှုနေတိုင်းနေတာမသိတော်ဘူးထင်နေ။ယဟန်တို့ထိုသို့ပြောဆိုဝေဖန်နေရာကိုဖျားချင်ကြွတော်မူလေရာမေးမြန်းလေတဲ့ယဟန်တို့ဘယ်ကြောင့်သူဝေပြောဆိုနေတိုင်းနေရပါလဲ။မှန်လားပါဗျာ။ယဟန်ချင်းဝန်းနဲ့မညီတဲ့ယဟန်တပါးအကြောင်းကိုပြောဆိုနေမိတာပါဗျာ။ယဟန်တို့လည်းဖျားချင်အားလျှောက်ထားကြလေတဲ့။ချစ်သားယဟန်တို့
အဲ့ဒီရန်အားအခုဘဝမှာပဲအဲ့ဒီလိုပြုမှုခဲ့တာမဟုတ်ဘူးအတိတ်ဘဝတစ်ခုကလည်းအဲ့ဒီလိုပဲကြင်ကြံပြုမှုခဲ့ဘူးတယ်ဘုရားရှင်အားမိန့်တော်မူတဲ့အခါမှာတော့ယဟန်တို့ကလည်းထိုယဟန်ရဲ့အတိတ်ဘဝကိုသိလို့တဲ့အတွက်ကြောင့်အရှင်ဘုရားထိုယဟန်ရဲ့အတိတ်ကိုတပည့်တော်သိအောင်ဟောကြားတော်မူပါဘုရားနေနေတကွာသောလောကကိုဆုံးမတော်မူတဲ့ဘုရားရှင်အားယဟန်ရဲ့အတိတ်ဘဝစကြောင်းကိုဟောကြားတော်မူလေတဲ့ကိန်ချွေသက်သာ၏ဒုံမေဒအစရှိ၏ဂါရာဘုံ၏တသာဆင်အပ်တဲ့ဂေါရာဇက်ကိုဘုရားရှင်အားဟောကြားခဲ့ပါれယဟန်တော်တို့၏ခြင်းဝန်း၏မလျော်ပဲအံ့ဖွယ်ထူဆန်းတဲ့ပြုမှုတို့ပြုတတ်တဲ့ထိုယဟန်အားအတိတ်ဘဝတစ်ခုမှလည်းထိုသို့ပြုမှုခဲ့လေတဲ့ဘာယန္တိပြည်မှာယမရမင်းမြည်ရှိတဲ့မင်းတစ်ပါးကမင်းပြုနေတဲ့အခါတော့ဘောဘုရားလောင်းတော်ဟာဖို့မျိုးနယ်မှာဖြစ်ခဲ့တာပေါ့ကွယ်ဘာယန္တိပြည်ရဲ့ဖြစ်ဆန်ကြွေရွာကိုမြည်ပြုပြီးတောရမတရားခြင်းနဲ့ယသည်တစ်ပါးရှိတယ်အဲဒီရသေးများတိရမိုးတိရကာယန္တာရဲ့တဲချောင်းလေးမှာချိုးချန်တဲ့အကျင့်ကိုစောင့်တည်နေထိုင်နေတောရက်ကိုမိပြီးတပါးရဲ့တရားချင်းစောင့်တည်နေတဲ့ယဟန်မြတ်ကိုအနီးဝန်းကျင်အားရွာသားတွေဟာတောတန့်ရင်ဖူးထွေသွားကြတယ်ဒီလားရှိပြီးမြင့်မြတ်တဲ့ယသည်တပါးပါပဲကြီးညိုစရာကောင်းလိုက်တာယသည်မြတ်ကိုဖူးမြော်ခဲ့ရတဲ့ရွာသားတွေဟာအခြားသူတွေကိုပြန်ပြောကြတာပေါ့ငါဖူးထွေးခဲ့ရတဲ့ယသည်ဟာကြီးညိုဖို့ကောင်းတယ်တော်ရင်မှာတပါးတဲချောင်းလေးနဲ့နေရှာတာတို့ရွာနာတော်ရင်မှာလာနေထိုင်တာဆိုတော့ငါတို့မှာတာဝန်ရှိတယ်ဟုတ်တယ်ငါတို့ရွာသားတွေလူရန်ပူဇော်ကြတာပေါ့ရွာသားတွေဟာကြီးညိုသရာသိမ့်နဲ့ယသည်မြတ်ကိုပူဇော်စည်းကမ်းကြပါတယ်အရှင်ယသည်အတွက်တပည့်တော်ဆောင်ရင်းများဒါရလူရန်ပါတယ်ဖေဟာရွာသားတွေဟာတရားချင်းတဲ့ယသည်မြတ်အတွက်အခက်ခဲမရှိအောင်လှူဒန်းကြပါれယသည်ရဲ့အတွက်တဲချောင်းလေးမှာလိုအပ်တာမှန်သမျှကိုရွာသားတွေဟာဆောင်ရွက်ပေးကြပါれအရှင်ယသည်သုံးနိုင်အောင်တပည့်တော်တောက်သုံးရီချိုးရီတွေလည်းခက်ခဲပြီးပါပြီဖေဟာယသည်မြတ်တရားချင်းကိုအပူပန်မရှိချင်းကြံနိုင်အောင်အတွက်လိုအပ်တာမှန်သမျှကိုရွာသားတွေဟာလာရောက်ပြီးတော့ဆောင်ရွက်ပေးကြပါれဒီနေ့တဲဝင်းကျင်ကြောင်းကိုအမိုက်တရိုက်တွေရှင်းလင်းပြီးငါကုသိုလ်ယူရမယ်။အဲဒီလိုနဲ့ရွာသားတွေဟာယသည်အတွက်ယူသေးသွားနဲ့လုံချွေးပြုစုပေးကြတော့ယသည်များတရားသီလကိုကောင်းစွာကျင့်နိုင်တာပေါ့။ယသည်များရဲ့တဲကြောင်းဤမှာတောင်မေကြီးတစ်ခုရှိပါတယ်။အဲဒီတောင်မူထဲမှာဖျားလောင်းဖို့မင်းဟာနေထိုင်နေတရားသီလမြဲယသည်များကိုဖျားလောင်းဖို့မင်းဟာလည်းတနေ့၃ချိန်ရှင်ဟိုးပူတော်တယ်။တော်ရင်မှာတည်ဦးတည်ဖို့ရခြားကြွေပြီးယသည်မြတ်ကိုကပ်လူပူတော်ရဲတရားသီလခိုင်မြဲတဲ့ယသည်မြတ်ကိုရွာသားတွေကလည်းတရားတရားနဲ့လှူဒန်းပူတော်ကြပါれဖေအားလောင်းဖို့မင်းကလည်းပူတော်ကြည်ညိုတယ်အရှင်ယသည်သုံးဆောင်ဖို့တော်ရရတည်တည်ရရှာဖွေခဲ့ပါれဖေအားဖို့မင်းဟာယသည်အတွက်နေတိုင်းတည်တည်ရကိုလှူဒန်းပူတော်ပါれပြီးတော့ယသည်ကြီးရဲ့တဲကြောင်ဤဟာတောင်မိုကြီးရဲ့ဝင်ပြီးတော့နေထိုင်နေပါれအဲဒီလိုနဲ့အမြဲတမ်းသတင်းသုံးနေတိုင်းနဲ့ယသိကြီးဟာတရက်မှာတော့ဒါရကတို့မလက်ပြန်ဆိုရင်ငါဒီကြောင်းလေးဟာစွန့်ခွာတော့မယ်။အဲဒီသတင်းကိုကြားရတော့လူရန်ပူဇော်နေတဲ့ရွာသူရွာသားတွေဟာစိတ်မကောင်းဖြစ်ကုန်ကြတာပေါ့။အရှင်ယသိဘာကြောင့်ဒီတော့ကြောင်းလေးကိုစွန့်ခွာမလဲဖေဟာ။တပည့်တော်တို့မှာအရှင်ယသိကိုပဲလူရန်ပူဇော်ဝင်ရနေကြတာပါ။တပည့်တော်တို့ကိုမစွန့်ခွာပါနဲ့ဖေဟာ။အရှင်ယသိလိုရှိရယ်ဆိုရင်ရွာရင်းမှာသတင်းသုံးနေတိုင်းမို့ကျောင်းဆောက်လို့လူရန်ပေးပါမယ်။ဟုတ်ပါရဲ့ဖေဟာကျွန်တော်တို့အရှင်ရဲ့သေးကိုလိုအပ်တာမရှိအောင်ထောက်ပံ့ပေးနိုင်ပါရဲ့။ဒါရကာတို့ရဲ့တရားစိတ်ကိုငါသိနားလေပါရဲ့။ဒါပေမဲ့ငါရဲ့အကျိတ်ချံအတိုင်းတခြားတော်ရဲ့မှာတရားကျင့်ရမှာမို့တွားရပါလိမ့်မယ်။အရှင်ရဲ့သေးတပည့်တော်တို့ကိုစွန့်ထားရခဲ့တော်မူလားဖေဟာ။တန်ရောစင်တနာကိုငါစွန့်ပယ်ခဲ့ပြီဒါရကာတို့။တင်တို့ရဲ့တရားသိနေအလူကိုလည်းတာရုခေါ်ပါれငါရဲ့အတိတ်ထံအတွက်ခွင့်ပြုပေးကြပါဦးနောက်ဆုံးမှာတော့ယသိကြီးရဲ့ဆန္ဒကိုရွာသားတွေကမတားမြစ်နိုင်ပဲခွင့်ပြုပေးလိုက်ရပါတော့တယ်ယသိကြီးဟာနောက်တနေ့မှာပဲတဲချောင်းလေးကိုစွန့်ခွာသွားပါတော့တယ်ယသိကြီးမရှိတော့ပင်မဲ့လေယသိကြီးရဲ့အချောင်းလေးကိုရွာသားတွေဟာနေ့စဉ်တန့်ရှင်းလှုပ်ပေးကြပါတယ်ဒါကြောင့်တောချောင်းလေးဟာအမြဲတမ်းတန့်ရှင်းတန့်ပြတ်နေတာပေါ့ငါတို့ကိုခွေတဲ့ဆရာကြီးပြန်လာရင်နေထိုင်ရအောင်အတွက်ရှင်းလင်းထားရမယ်ဒွာသားတွေဟာယသိကြီးမရှိတော့ပင်မဲ့တောချောင်းလေးကိုဂယုဆိုင်တန့်ရှင်းပေးကြတယ်
Dajang Jojang Liya, Amyen Ni Jin Mwe Phit Ni Pi Daw Re. Tani Ma Ro, A Cha Tho Yi Ti Da Ba, Jore Ya A Ri Chang Li Ti Go, Chao La Ke Ba Re. Alo, Tan Chin Mi Ni Jin Sa Bwe Chang Li Ba La. Chi Ya La, Ti Ya Ti La Sao Ti De, Shan Ye Ti Shi Bo Ma Ya Wu. Tan Shin Ta Ya La Re Chang Li Go Dwe Ro, Che Ti Ji Ya, Ta Bo Cha Ni Ta Twa Ba Ro Re. Do Chang Li De Win Ji Ro, Pan Shin O Le Ma Dwe Ya Chang, Chete ya, eri te chang li ma be, ku na ni ge ra bo. Ya mu shou te di, pan shen pa du ma jau ma la ro. Chete ya, eri te chang li ma be, ete e sa lai to re. Manan mu lin e ya ta ro, te chang pi ma tan shen yi lo ni re, chwa ta ti ya gu dwe ba re. Chwa ta le, chete u mi no, wan ta a ya ne, shen gu ka ro ba re. A shen ya di, ti chang ma, ta rin tong ma la pe ya. ဒီတဲ့ကြောင့်ပါရှင်ဟာဘသူတော်ဦးတာရကရဲ့ကျွာသားအားလေအဲ့ဒီတဲ့ကြောင့်မှာတရင်တုံးနေတဲ့ရှင်သေးအကြောင်းကိုပြောပြတာပေါ့အခုအဲ့ဒီရသေးမြတ်ကြီးဟာမရှိတော့ပါဘူးဖေဟာဒါပေမဲ့လေတပည့်တော်တို့ဟာနေစဉ်တန်ရှင်ရေလောက်ပြီးတော့ကုသိုလ်ယူနေရပါဖေဟာဒါဆိုရင်တော့ရှင်းခံတဲ့ကြတဲ့မဲပေါ့ကျုပ်ဒီမှာနေထိုင်ခြင်းမှာရဲဝမ်းသာပါရဲ့ဖေဟာအရှင်ရသေးနေတိုင်းမဲ့ဆိုရင်
ဒီလိုနဲ့အသေးရောက်လာတဲ့ယတိအားတော်ကြောင့်လေးမှာပဲသတင်းသုံးနေကြနေပါတယ်။ကြွားသားတွေကလည်းအသေးရောက်လာတဲ့ယတိကြီးကိုစိုးရင်တွေအမြဲမပြတ်လူတန်းကြပါတယ်။အရင်အားယတိကြီးမရှိတော့လို့တပည့်တော်တို့ဒါနာကုသိုလ်မပြုနိုင်ဘူး။အခုတော့ယတိကြီးကြွားလာတာဝမ်းသာပါတယ်ဖေဟာ။ဟုတ်ပါတယ်ဖေဟာ။တပည့်တော်တို့ရှင်ယတိအတွက်လူတွေသိမရှိအောင်လူတန်းကုသိုလ်ယူမှာပါ။ ရွာသားတွေကကိုယ်ကိုယ်အနေနဲ့ယသိညာကြီးကိုသာရှောက်လာရတဲ့ကိုစက်ပြီးတော့လူတန်းပူဇော်ကြပါတယ်။ငါတို့ကံကောင်းလိုက်တာသုံးကိစ္စလည်းမပူရဘူး။ဒါရေကဒါရေကမာတွေကအသိမှာပဲလား။ယသိလေတဲချောင်းလေးမှာပဲပြည့်ပြည့်စုံစုံနေထိုင်နေတာပေါ့။ရွာသားဒါရေကဒါရေကမာတွေရဲ့တရာသိပ်ပြေဝါလုံးတော့ဘာမှပူပန်စရာမလိုတော့ဘူးလေ။သုံးရင်ကလည်းအသိ ချိုးရီတုံးရီကလည်းအသိရွာသားတွေဟာယသိကြီးအတွက်လူလေးသိမရှိအောင်ကုသိုလ်ယူစီမံကြပါတယ်။အရှင်ယသိမသက်တာရင်ကိုယ်တိုင်လာရောက်ကုသပေးပါမယ်။အရှင်ယသိနေမကောင်းဆိုရင်သေးစရာဦးသူတော်ကသေးွားတွေကတ်လူပေးပါတယ်ဖေဟာ။တတ်တာပါတယ်ကိုလည်းကြိုက်ခဲ့ရတော့ပဲဆိုတော့သေးတော့လိုက်ရင်ရပါတယ်ကွယ်။အလိုရှိတာပြောပါဖေဟာ။တပည့်တော်တို့ဟာအရှင်ယသိကိုလူတော်ခွင့်ရလို့ဝမ်းသာကြည်နူးနေတာပါ။အရှင်ယသိ ဒီကြောင်းလေးမှာပဲပြောပြောရွှင်ရွှင်အမြဲတမ်းတရင်တုံးနိုင်ပါသေးလို့တပည့်တော်တို့တွေ့ရတော့သူ့တောင်းနေကြတာပါဒီကြောင်းလေးမှာကြောက်ပြော်ပါတယ်ဒါရခါကြီးတို့ရဝမ်းသာပါတယ်ဖေဟာကျော်သားတွေကလည်းရေသေးကြီးကြောင်းလေးကိုဆုံးခါမအောင်စိုးရင်ကြောင်းနေကြတယ်ဒါကြောင့်လဲအသာစရာရာလိုလေးသိမ်းမရှိအောင်ပြုစုလူတန်းကြပါတယ်ရှင်ရသေးအတွက်ဒီနေ့ဝတ်သားရင်တဲ့အီးပြေချက်မောင်းရင်ချက်ဖို့ပေးထားပါတယ်
တပည့်တော်ရဲ့ဂါရီယာစီမံချက်ပြုတ်လူတန်းနဲ့အပပါချက်သားနဲ့အာလူချက်ပါလားငပီတော်လေးနဲ့ဆိုတော့တိတ်လိုက်တာပေါ့ပွေပွေရရာချက်ပြုတ်လူတန်းနေတဲ့ရွာသားတွေကြောင့်ရသေးကြီးဟာတိတ်ချင်နေနေတာပေါ့တရာတရားကြီးမားတဲ့ရွာသားတွေနားမှာနေရတာငါ့အတွက်အဆင်ပြေလိုက်တာဒီကြောင်ကိုမှစွန့်သွားတဲ့ရသေးဟာတော်တော်မိုက်မဲတာပဲသူထွက်တော့တာငါကောင်းသားဖို့ဖြစ်လာတာပဲလေငါထိုက်လို့ငါဆန်ရတာပဲရသေးကြီးဟာပို့ကိုကိုချိန်တဲ့သဘောကျနေတာပေါ့ရသေးမြကြီးစွန့်ပြေးသွားတဲ့တဲချောင်းလေးမှနေထိုင်နေရတာကိုရသေးကြီးကသဘောကျနေတယ်လို့ကြွားသားတွေကလည်းရသေးကြီးကိုကျွေးမွေးလူတန်းနေရလို့ဝမ်းသာနေကြတယ်တို့တွေကုသိုလ်ပြုနေရတာရသေးကြီးကြောင့်ပဲဟုတ်တယ်ရသေးကြီးကြောင့်မှပြောငါတို့ထားရမယ်ဂယုဆက်ရမယ်ကြွားသားတွေကပထမနေသွားတဲ့ရသေးကြီးလိုချက်မသွားရအောင်အသေးစားဂယုဆက်ကြရတယ်ရသေးကြီးအတွက်တော့ဘာမှလူလေးသိမ်းမရှိသေးရဘူးသွင်းနေကိုလည်းမထက်စေရပါဘူးဝက်သားချက်သားတွေကြီးအရှင်ရသေးညီငွေမှာဆိုလို့ဒီနေ့ငါရင်လေးဆက်လာခဲ့ပါတယ်ဖေဟာဟုတ်လားကြည်တန်ငရဲ့ရင်ပဲစီပြန်လေးဆိုတော့တိတ်ကောင်းတာပေါ့အရှင်ဖေဟာသွန်ပေါင်းပေးနေတော့တပည့်တော်သုံးရင်ခတ်ပေးပါမယ်ဖေဟာတဲချောင်းလေးရဲ့ဝေယဝိသမန်သမ ्या ကိုရွာသားများအလဲကြကုသူယူကြပါတယ်
ဒီကြီးအတွက်တော့လူသားရကြောင်းလေးကိုရောက်နေတယ်လို့ဖြစ်နေတော့တာပေါ့။ချက်ကနာပါပဲ။ခြေသေးကြီးအားဝါဝပြိုပြိုနဲ့ပြေးလာပါတော့တယ်။အမှန်တရားကျင့်ကြံသူတို့အတွက်ဆိုရင်တော့ဒီကြောင်းလေးအားတင်းတော်ရဲ့ဘုံနန်းလေးပဲပေါ့။ခြေသေးကြီးအားမဘူးမပန်းမဲပြေးဆုံးနေပေါ်မှာနေပေမဲ့တရားတီလာမကျင့်မြဲမဲအိလိုက်စားလိုက်နဲ့ပြောင်းဝင်နေခဲ့ပါတယ်။ ကောင်းကောင်းသာကောင်းကောင်းနေရာတွေပေါ်ကြီးမှာခြေသေးကြီးဟာတရားပါမိနေပါတော့တယ်။ကျွာတွေကလူတွေသွန်လာပို့တော့မယ်။ငါတရားအားထုတ်ဟန်ဆောင်နေရမှာပဲ။ကျွာသားတွေဟွန်းလာပို့ပြီးဆိုရင်တိရိပ်မှထိုင်ပြီးတော့တရားအားထုတ်ဟန်ဆောင်ပြတယ်။ရှူတူတူအရှင်ရဲ့တရားကျင့်နေတယ်။ဟုတ်တယ်။ငါတို့ဆုံးမဲတွေအသိဉာဏ်ထားပေးလိုက်ရအောင်။တို့ကျွာသားတွေကန်ကောင်းနေ။တရားတည်လာမြဲတဲ့ယေသိကြီးကိုပြုစုနေရလို့
တရားသီလချင်းနဲ့ယသိကြီးလို့အထင်နဲ့ကိုးကွယ်စည်းကမ်းနေကြလို့ကျေနပ်နေကြတာပေါ့တကယ်တော့ယသိကြီးဟာအနေစားပြည့်စုံနေလို့ကျေနပ်ပျော်နေတာပေါ့ကွယ်မကြပါဘူးယသိကြီးရဲ့အကျင့်တရားကကွက်ကွက်ဝင်ဝင်ကြီးကိုပေါ်လာပါတော့တယ်နွေကာလခါကြီးမှာမရသင့်တဲ့အခါကာလမှာမိုးကြီးရွာတော့မြေရအပူငွေတွေပြန်ထက်လာပါတော့တယ်တော်တော်နေမှနေကြတယ်ချင်းသရဝငယ်တွေကလည်းညီဝေးပူတန်းမခံနိုင်ပဲဆောက်ကုန်ကြတယ်အပူငွေရိုက်ပြီးထွက်လာတဲ့ရင်ကောင်းတွေကိုစားစားဖို့အတွက်ဖို့တရဝတွေကထွက်လာကြတာပေါ့ဖို့တွေကအုပ်စုလိုက်ထွက်လာပြီးတော့ရင်ကောင်းတွေကိုဖမ်းစားကြတယ်ဒါတွေကိုတီးတဲ့ရွာသားတွေကဟင်းရှာဖို့အတွက်တော်ရဲကိုလာကြတယ်ဘလူတွေရင်တွေထွက်တော့ဖို့တွေစားပွဲကြီးတွေ့ပြီပေါ့ငါတို့လည်းဖို့သားစားရပြီဖို့ထွက်ရိုက်နေတဲ့ရွာသားကြီးလက်ချက်နဲ့ဖို့တွေလည်းတေကုန်ကြပါတော့တယ်ရွာသားတွေထွက်ရိုက်သမျှဖို့တွေကိုရိုက်တက်ပြီးတော့ဟင်းစားချကြတယ်ဟာနေကောင်ကြီးမဟုတ်ဘူးကွာတို့တွေရလုံးတော့ဖို့သားရင်နဲ့နန်ကားနေတော့မှတော့တေးကြတယ်အရှင်ရဲ့တေးကြီးတော့ဒီရက်မှာဖို့သားဝဖုံးပေးရပြီမေခင်ကြီးတို့အရှင်ရဲ့တေးကြီးအတွက်အချိုးချက်လေးချက်ပေးသားမအောင်ကြွားတဲ့ဟာဆိုရင်နိုင်အောင်ဖို့သားချက်မှာဆိုတော့အရသာဆုံးအောင်အရှိုးချက်ရှင်ချက်စုံနေမှာပေါ့တော့ယသိကြီးအတွက်ဖို့သားအချမ်းပဲဖြစ်နေတော့တာပေါ့မွေးနေရပဲဘိုင်းနေတော့တကားရဲ့မနေ့ကနှွေခေါင်ကောင်မိုးရတော့တရားလုံးဖို့တီထွက်ရိုက်ကြတာဗျာဖို့သားကိုအရှင်ရင်သေးရအရသာဆုံးအောင်စားရပြီလေဖို့သားဟုတ်လားတခါမှမစားဘူးအရန်ကောင်းနေဗျာစားရခဲ့ရဗျာကြသားရီကလူတွေဖို့သားရင်ကိုစားသောက်ပြီးတဲ့နောက်မှာရသိကြီးဟာတိတ်ကိုသဘောကျသွားပါတော့တယ်တကယ်ကောင်းတာပဲအရသာတိတ်ရှိတယ်တရားလုံးဖို့သားရီစားရတော့ရသိကြီးအတွက်သုံးရင်ဖို့သားရမ်းမပြတ်ဘူးပေါ့ဖို့သားဆက်ချက်လေးချက်လာပါတယ်ဗျာတိတ်ကောင်းတာပေါ့ဖို့သားကိုကျုပ်တိတ်သဘောကျနေပြီသုံးရင်နေထဲမှာဖို့သားရင်ချက်ပါလာတဲ့အရှိုးအရှင်အဆက်အရသာမျိုးစုံတွေအောင်ရွာသားတွေကချက်ကျွေးပါတယ်ရသေးကြီးဟာဖို့သားရင်နဲ့ဖုံပေးပြီးတော့ကရင်ထွေနေတော့တာပေါ့ကောင်းလိုက်တဲ့ဖို့သားရင်ဝတ်သားချက်သားတွေနဲ့တော့မလဲနိုင်ဘူးရသေးကြီးကတော့အစားကောင်းလေးစားလိုက်အိတ်လိုက်နဲ့တိတ်သဘောကျနေတာပေါ့တပတ်လောက်ကြာတော့လာဖို့တဲ့ဆုံးရင်နေရဲမှာဖို့သားရင်လည်းမပါလာတော့ဘူးဒီနေ့ဖို့သားကိုဘယ်လိုချက်လာတဲ့တကားတို့ဖို့သားမဟုတ်ပါဘူးဖေဟာဝတ်သက်နေချက်ပါမြင့်ရှင်ဟင်းရည်လည်းပါပါတယ်ဖို့သားရင်မဟုတ်တော့ယသိကြီးရဲ့မျက်နှာညှိုးသွားတယ်ဖို့သားကိုတန်းတန်းဆွဲနေတဲ့ယသိကြီးဟာဂျာသားရင်ဟင်းလျာတွေကိုအရသာမတွေ့တော့ဘူးပေါ့ဂျာသားတွေရှက်လာတဲ့ဝတ်သားဟင်းနဲ့လည်းသွန်ပေါင်းနေရတာအရသာမရှိတော့ဘူးအရှင်ဘုရားတော်ပြီလားဘုရားဖုံးပြီးတာနဲလိုက်တာတော်ပါပြီကွယ်တိတ်မစားလို့ပါဒါဆိုဟောရီတီတီတွေကိုဖုံးပြီးပါအောင်ဘုရားမစားချင်ပါဘူးကွယ်ဖို့သားရင်ရသာတနာမှာညီဆွဲနေတဲ့ယသိကြီးအတွက်တော့ဘယ်စားစားမှာအရသာမရှိတော့ဘူးပေါ့နေတိုင်းဖို့သားရင်ကြီးထဲလာပြီးအခုမှဘာလို့ပြောင်းသွားရလဲမသိဘူးယသိကြီးကများအလိုမကျတာကိုပြောလဲပြောချင်းပြောလို့လည်းမသိနှုတ်ပိတ်နေရတယ်ရွာသားတွေကတော့နေ့တင်နေတိုင်းယသိကြီးအစာအာဟာရဖြစ်အောင်စီမံဆက်ပြုတ်ကျွေးမွေးပါတယ်ဖို့ရင်ကိုပဲကြောင်းထားနေတဲ့ယသိကြီးအတွက်ရွာသားတွေဘာအင်းပဲချက်လာချက်လာအလိုမကျတော့ဘူးပေါ့ချက်သားရင်ကြီးပါလားဟုတ်ပါရဲ့ရှင်ယသိကျဲသေးမြစ်ပါဖေဟာတောင်းထားနေတဲ့ဟင်းမပါတော့ယသိကြီးကနှုတ်ပိတ်မနေနိုင်တော့ပဲမေးရတယ်ပိုရက်တရားလာဖို့တဲ့ဘာဟင်းအဲဖို့အဲ့ဒီဖွတ်သားလေးဘာလို့မပို့ကြတော့တာလဲဖွတ်သားရင်လားဖေဟာအဲ့ဒီဖွတ်သားကအမြဲမရနိုင်ပါဘူးဖေဟာအဲ့ဒီတော့ကຫນွေမိုးရွာလို့ဖွတ်သားရတာပါဖေဟာဩဟ
ဟုတ်လားဒီတော့မှပဲယသိကြီးရတိလိုက်တယ်ခက်တာကအမြဲမရနိုင်တဲ့ဖို့သားကိုမှအာတိသာရှိနေတာပဲတရားတိလာမရှိတဲ့ယသိဆိုတော့လေအစာအာဟာရတစ်ခုကိုတောင်းတနေတာပေါ့ဖို့သားရင်စားကျင်လိုက်တာဘယ်လိုလုပ်ရပါအမြဲတမ်းတောင်းတနေပြီးတော့နေပြီးတိုင်မသာဖြစ်နေတော့တာပေါ့ငိုရရင်တော့ဘူးကောင်ငယ်တွေချက်မယ်ဒါဆိုရင်ဖို့တွေ့တယ်ချက်လာမယ်ရသားတွေကလည်းဖို့တွေ့ကိုလည်းရိုက်တဲ့ ငါလဲဖို့သားဝါးဝါးလေးနဲ့စားရမယ်ဘလောက်ကောင်းလိုက်မလဲဖို့သားရင်ကိုဆွဲလန်းတန်းနဲ့ရသေးကြီးဟာအာဟုတွေကိုစိတ်ကူးနဲ့ကျွလွတ်နေတာပေါ့ဒါပေမဲ့လေသူမျောလင်းစိတ်ကူးသလိုမိုးကလည်းမရွာခဲ့ပါဘူးဖို့တွေလည်းမထွက်လာတော့ဆန္ဒမပြေဝတော့ဘူးပေါ့ကျန်နေတဲ့နေမိုးကလည်းမရွာလို့ကြောင်းရင်ပြင်မဲ့ထွက်ပြီးမျောနေရတာရသေးကြီးဟာတဲချောင်းလေးပြေးကတောင်မကြီးကိုတတိပြုမိသွားတော့တယ်တောင်မကြီ
ဖယားလောင်းဖို့မင်းအားထလာပါတော့တယ်ဟာဖုတ်ကောင်ကြီးပါလားဖယားလောင်းဖို့မင်းအားရသေးကိုမြင်တော့ဦးညွတ်ဝတ်သွားပြီးတော့ရှင်ကိုပါတယ်ချီတန်းဖို့ကြီးကငါ့ကိုရှင်ကိုကတော့နေပါလားဖယားလောင်းဖို့မင်းအားရသေးကိုအရင်နေထိုင်သွားတဲ့ရသေးကြီးလိုပဲတီလာတရားမြဲတဲ့ချိန်ပြီးတော့ရှင်ကိုနေတာပေါ့ကြည်ရလားငါ့ကိုသူတော်စင်ရသေးတင်ပြီးပူဇော်နေတာပဲဒါဆိုရင်ဒီဖို့ကြီးကိုငါအလွယ်တကူဖမ်းနိုင်ပြီပေါ့ဖို့သားကိုစားကျင်လိုက်ပြင်းပြနေတဲ့ရသေးကြီးအားတိတ်ကိုကျဉ်တ်သွားရတော့တယ်ဟာငါစားကျင်နေတဲ့ဖို့သားကိုအဝစားရတော့မယ်ရသေးကြီးအားဖို့သားရင်စားဖို့ရအတွက်ကြိတ်ပြီးတော့စီစဉ်ပါတော့တယ်တဲเจ้าကိုရောက်လာတဲ့ရွာသားတွေစီကိုလိုအပ်တဲ့အရာတွေတောင်းယူတယ်ဒါရကတော့ငါတို့ဦးတလုံးနဲ့စီစံစားနေငယ်သည်ရွာထဲကယူဆောင်ခဲ့ကြပါဘာကြောင့်လဲရှင်သည်တပည့်တော်တို့ချက်ပြုတ်ကျွေးမိပါရဲ့နဲ့ဒါရီယိုဘာကြောင့်တောင်းရပါလဲအချိန်မလွဲပါနဲ့တရက်ကဒီရက်ပိုင်းမှာငါတရားထူးချင်းမလို့ပါဒီရက်မှာဘဲပုရုရှင်လူသားတွေမှာတွေ့ဆုံမယ်ငါတရားထူးချင်းကြံခြင်းနဲ့တတ်တတ်လို့အဟာရကိုစောင့်တည်ခြင်းလို့ပါအရှင်ရဲ့တိလူရှိရဲ့အတိုင်းစီစဉ်ပေးပါမယ်မလို့ဘူးတရက်ကတော့ဘယ်သူမှကျွေးမခံမယ်ငါတရားချင်းမှာပါတတ်တတ်လို့ဟင်းကိုလည်းကိုယ်တိုင်ချက်ပြုတ်စီစဉ်ရမယ်ငါဒိတ်တန်တပတ်ကြတဲ့အထိဘေးဟာသားမှမလာရပါသေးနဲ့ရသေးကြီးတောင်းဆိုတော့ရွာသားတွေလည်းစီမံပေးရတာပေါ့ဖို့သားရင်ရှက်ဖို့အတွက်အိုးခွက်စီသားတွေအားသာရပြီဆိုတော့ရသေးကြီးဖို့သားပဲလို့တော့တယ်တဲချောင်းလေးရဲ့ဘေးတောင်းမှုတွေကဖို့ကြီးထွက်လာတဲ့အချိန်ကိုရသေးကြီးထောက်နေပါတော့တယ်သင်္ကန်းကြောင်မှာဖို့ကြီးကိုရိုက်တတ်ဖို့အတွက်ဒေါချောင်းကိုဝက်ပြီးတော့အသေးဆောင်နေတဲ့အချိန်မှာဖို့ကြီးထွက်လာပါတယ်ဟောဖို့ကြီးလာနေပြီအနာရောင်မှာခေါင်းကိုတုံးနေအပိုင်ရိုက်တက်ရမယ်ရသေးကြီးဟာအကြံဆိုးနဲ့စောင့်နေတာပေါ့ကွယ်ဖယားလောင်းဖို့မင်းဟာရသေးကြီးစောင့်နေတာကိုအကဲခတ်ကြည့်တယ်လက်တစ်ဖက်ကိုသင်္ကန်းထဲဝတ်ထားတဲ့ရသေးကြီးဟာမမတ်ကြီးစောင့်နေတယ်ကြံစီနေတဲ့အာကုတ္တစိတ်ကြောင့်ရသေးကြီးရဲ့မျက်နှာမတည်ငြိမ်ပဲအင်ဂျူရီကင်းမဲ့နေတယ်ဖို့မင်းလည်းလေးအောင်ရတ်တို့လန်းကရသေးကြီးကိုအနမ်းခံကြည့်တယ်အဲဒီတော့ဖို့သားရင်နေစားတာရဲ့ရသေးကြီးစီကအနန္တတွေကိုရတာပေါ့ချီစံဖို့သားရင်ရဲ့ရတာကိုတတ်မှတ်နေတဲ့ရသေးကြီးဟာငါ့ကိုအနေရပေးတော့မှာပဲငါ့ကိုရိုက်တတ်ဖို့ကြံစီနေပြီပဲဒီရသေးနာကိုငါကားဖို့မသင့်ချေဘူးဖို့မင်းလဲရသေးကြီးရဲ့အနာကိုမကတ်တော့ပဲအဝေးမှရှောင်ဖေးကသွားပါတော့တယ်ဟင်ဒီဖို့ကြီးအရင်လုံငါ့ကိုလာမရှင်ခိုးတော့ပါလားရသေးကြီးဟာအချိန်လေးကိုနားလေသဘောပေါက်သွားတာပေါ့သူ့ကိုငါရိုက်တတ်မယ်ဆိုတာဒီလိုချောင်ပြေးတာပဲဖြစ်ရမယ်ဒီလိုနဲ့လွတ်မနေတာကိုင်းတည်ပြီးတော့ရသေးကြီးလဲတင်ကားမောင်ကွဲဝဲထားတဲ့တုပ်ကိုထုတ်ကဖူကြီးကိုပြစ်ပေါက်လိုက်ပါတယ်ဖယားလောင်းဖို့မင်းလဲတတိနဲ့တင်းချောင်လိုက်တော့အမီးပြားကိုသာခတ်မိတော့တယ်ဖယားလောင်းဖို့မင်းလဲတောင်မို့တွင်းသူလင်းလျံသွားပြေးဝင်သွားလိုက်ပါတယ်နင်းနေလီကတ်လွဲသွားတယ်ကွာဖို့မင်းအားတောင်မို့ရဲ့ချသောပေါက်ကနေခေါင်းပြူထွက်ပြီးတော့ရသေးကြီးကိုပြောတယ်။"အိုးကောက်ချစ်သောရသေးမိုင်ငါသည်တင့်နာကိုကပ်ပြီးပူဇော်ခြင်းအားတင့်ကိုတီလာတရားချီရထင်မှတ်လို့ပဲ။အခုကောတင့်ရဲ့တီလာကင်းမဲ့သောအဖြစ်ကိုငါသိလိုက်ရပြီရသေးမိုင်။မိုင်မဲရဆက်တဲ့တင်အားသူတော်စင်ရသေးအတွင်နဲ့အကျိုးမရနိုင်ပါဘူး။ရသေးမိုင်သူတော်စင်တင်ကားဟာတင်နဲ့မထိုက်တန်ဘူး။တင်ကိုကိုးကွယ်ပူဇော်နေတဲ့ရွာသားတွေရဲ့တရားစိတ်နဲ့လည်းတင်နဲ့မထိုက်တန်ဘူးတီလာမရှိရက်ဆက်တဲ့တင်ဟာဒီတဲချောင်းလေးနဲ့မထိုက်တန်ပေဘူးယခုပင်ဒီတဲချောင်းလေးကတင်အမြန်ဆုံးရှောင်ပြေးပြီတော့
ကောက်ချစ်တော်ရေးသိမ်းမှိုင်းတင်းမဆောင်ပြေးပါကတင်းရဲ့တီလာမဲတဲ့အဖြစ်ကိုကျွာသားရီတီအောင်ငါပြောပြမယ်ချီညိုသောတရာနဲ့မထိုက်တန်တဲ့တင်ကိုကျွာသားတို့ဟာနှိမ့်ဆက်တက်ဖြတ်ရိုင်းနေကြလိမ့်မယ်ဖို့မေရဲ့ချင်းရောက်စကားကိုကြတော့ခြေတိကြီးဟာတုံလုံးလျှောက်ရှားသွားပါတော့ရဲဖို့မေဟာခြေသိမ်းမိုက်ကိုပြောဆိုပြီးတော့တောင်မှုရဲမှာလုံးကြုံစွာပေါင်းအောင်နေတယ်ငါကြောင့်ကျွာသားရီတီကိုရင
ှိမိုက်မဲတဲ့ယတိကြီးအားတဲကြောင်းလေးကိုဆွန်သွားပြီးတော့တောက်ချီတင်ပြရတော့ပါတယ်တရာတရားကြီးရဲ့ရွာသားတွေကိုဟန်ဆောင်လင်ညာစားဆောင်နေတဲ့ယတိမိုင်ဟာအဲ့ဒီနေရာကိုဘယ်တော့မှပြန်မလာရဲတော့ပါဘူးဘယ်သွားပြားချင်းဟာအချက်ပါဂေါဒါဇတ်တော်ကိုရဟန်းချင်းဝန်းနဲ့မလျော်ညီတဲ့ရဟန်းတပါးကိုအကြောင်းပြုကဟောကြားတော်မူခဲ့ပါတယ်ရှိခင်ထိုယဟန်ရှေးတိတ်ကကောက်ကြည့်တဲ့ယတိဖြစ်ခဲ့ဘူးတဲ့ရှင်သာရိပုတ္တရာထိုစဉ်အခါကရှေးဥစွာနေတိုင်းခဲ့တဲ့တီလာရှိတဲ့ယတိကြီးဖြစ်ခဲ့ဘူးပြီးတော့ငါဘုရားရှင်ဟာထိုအခါကဖွမင်းဖြစ်ခဲ့ဘူးတဲ့ရှင်သာရဟန်တို့ဘုရားရှင်ဟာဓမ္မဒေသနာကိုဆောင်ကဟောကြားရေးဆက်တော်ကိုပေါင်းပြတော်မူခဲ့ပါတယ်တီလာမရှိတဲ့ကောက်ကြီးတဲ့ယနေ့မရဲ့ဟန်ဆောင်ပြုမှုဝန်တို့ဟာကြာရှည်မခံပဲပြက်စီးရတတ်ပါတယ်မကောင်းမှုကိုပြောင်းမွေးတဲ့ယသိမိုင်မှာလန်ငင်းဘဝတွင်သာကောင်းညိုမဲ့သေးသည်မဟုတ်ပဲနောင်တန်လျာဘဝတွင်မှာအပင်ငယ်မှာခံစားရပြီးအောင်ပဲစိတ်တွင်ဉာဏ်ဉာဏ်ကောက်ကျက်သူများလန်ငင်းဘဝနောင်တန်လျာဘဝနှစ်ဖြာလုံးမှာကောင်းချိုးမရနိုင်ပါဘူးဤသရံလေးကို950သက်တော်မှာကောင်းထုတ်ထားခြင်းဖြစ်ပါれအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာတရားလောင်းရဲ့တိရိစ္ဆာန်ဘဝဖြစ်စေနေတဲ့ဟာဘုရားလောင်းရှင်သေးမင်းဘုရားကိုပြောပြပေးတော်မှာပဲဖြစ်ပါတယ်။ဘုရားလောင်းရှင်သေးမင်းနဲ့ဒေဝရလောင်းညီခွေးယုတ်ဒီသတင်းလေးကိုပြောပြခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာ။ရသော်ဘုရားရှင်ဝေလူဝံကြောင်းတော်မှာတရင်သုံးတော်မူနေစဉ်ဒေဝရဟာဘုရားရှင်နဲ့ရှင်ပြိုင်တူပါရန်အတွက်ကြိုးစားကြံစီခဲ့ပါတယ်။ဒီဝရဟာရုပ်တော်သံရုပ်တော်လက်ရှိသည်ဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်တန်ငါးပါးသောဝိတုတို့ကိုတောင်းရင်မရတဲ့အခါမှာတော့ငါအတွက်တော့မဟာခွင့်ရေးကြီးပဲဂေါရမရဲ့တန်ဃာတွေကိုခွဲထုတ်ရမယ်ရုံမာသောအကြံဖြင့်ဒီဝရဟာတန်ဃာတော်တို့ကိုတင်းခွဲတော်တယ်ယဟန်သည်ဖြစ်တဲ့တန်ဃာ900တို့ကိုခေါ်ဆောင်ကဒီဝရဟာဂယာတိတသို့တွားရောက်ကတသိန်ခွဲထွက်နေလေတော့တယ်ဘုရားရှင်ဟာဒေဝရန်နောက်သို့ပါသွားတဲ့ယဟန်900တို့ရဲ့ဉာဏ်ရင်တန်တဲ့ကာလကိုသိတော်မူတဲ့အတွက်ကြောင့်ရှစ်သာသာရိပုတ္တရာနဲ့မောဂလံတင်းတို့ဟာတပည့်ဖြစ်သောယဟန်900တို့ဟာဒေဝရန်ရဲ့အယူမဝနစ်တခါလိုက်ပါသွားကြလိမ့်ပြီးရှစ်သာတို့တွားရောက်ကတရားဟောကြပါအရတ်တဖို့ပြင်းနိုးသေးပြီးခေါ်ယူကြကုန်တော့ဘုရားရှင်ရဲ့အကတော်ဝါကနှစ်ပါးကြားရလာသည်ကိုမြင်တဲ့အခါမှာဒေဝရဟာနှိမ့်သက်ဝမ်းမြောက်ဖြစ်သွားပါရယ်ကြည်သံရဟန်းဂေါတမရဲ့အကတော်ဝါကနှစ်ပါးတော်မှာငါရဲ့ရဲ့ရောက်ကိုခိုးလုံလာပါလားဒေဝရဟာမြတ်စွာဘုရားရှင်တင့်တယ်ဆံပေခြင်းကိုအားကြတူပလိုသူဖြစ်တဲ့အတွက်ကြောင့်ညင်ကာတရားဟောခြင်းရောက်တဲ့အခါမှာတော့ဘုရားရှင်မိန့်တော်မူပြုလေသည့်အတိုင်းငါ့ရှင်သာရိပုတ္တရာယဟန်တန်ဃာသည်ကင်းတော်ထိနမိတ်တာရှိပေတယ်တင်ယဟန်တို့ကိုတရားဟောပါငါရဲ့ကြောင့်ကုန်းတို့ညောင်းညနေတာကြောင့်ကြောဆန့်အားယူခြင်းပြီးဒေဝရာတလွန်ညောင်းတောင်းမှာကြောဆန့်လဲနေသည့်တခဏမှာပဲအိပ်ပျော်ခြင်းတို့ရောက်ရှိသွားလေရှင်သာရိပုတ္တရာလည်းယဟန်900တို့ကိုတရားဟော၍သုံးမတော်မူလေတဲ့ဉာဏ်ရင်တန်တဲ့ယဟန်900တို့ဟာအရဟတ်တဖို့ဖြင့်အမှန်သိကုန်ကြတယ်အာယုန်တက်တဲ့အခါမှာတော့ယဟန်တို့ဟာအကတာဝါကနှစ်ပါးနဲ့အတူဝေလူဝံကြောင့်သူပြန်ကြွကုန်တယ်နေရှိုက်သွားအိမ်ပေါ်ကြနေတဲ့ဒေရက်ကဘာမှမသိလိုက်ရှိဘူးဟင်ကျောင်းကယဟန်တွေဘယ်ရောက်ကုန်တာလဲကောကလီကယဟန်တို့မရှိဘဲတိတ်ဆိတ်နေတဲ့ကျောင်းတော်ကိုမြင်ရတဲ့အခါဒေဝရက်ထံသို့သွားလေတယ်ငါချင်ဒေဝရက်နှစ်ပါးသောတဝါကားတို့ဟာယဟန်900ကိုခေါ်ဆောင်ပြီးကျောင်းကိုဆုံးခွာသွားကြပြီဟင်ဟုတ်လားယဟန်တွေမရှိတော့ဘူးလားမရှိတော့ဘူးတင်ကပြေးသွားအိမ်ဆက်နေသူပဲရှင်ဒေဝရက်ကောကလီကဒေဝရဲကိုမာသင်္ကန်းကိုဆွဲပေကရှင်ဘက်ကိုဖနှောင်းဖြင့်ကန်ကြောက်တယ်။နာကျင်လာတဲ့ဒေဝရာကရင်းမသွေးတို့အန်ထွက်ကုန်တော့တယ်။ယဟန်900ကိုခေါ်ဆောင်ကပြန်ရောက်လာတဲ့ရှင်သာရိပုတ္တရာဖះအမေးမြန်းတော်မူတယ်။ရှင်သာသာရိပုတ္တရာတင်းတို့ရောက်တဲ့အချိန်မှာဒေဝရဲမြည်တို့ပြုမှုနေထိုင်နေတယ်လေ။ဒ
ကြည်ဝရဟာအရှင်ဘုရားကဲ့သို့တူပါပြုမှုနေထိုင်သည်ဖြင့်ကြီးတော်သောပျက်စီးခြင်းကိုရောက်ရပါလေဖုရားရှိတော်ကြည်ဝရဟာယခုမှငါဖုရားကိုတူပါ၍ပျက်စီးခြင်းကိုရောက်ရမှာဟုတ်သည်ရှေဘဝကလည်းအခုလိုကြုံခဲ့ဘူးပေတဲ့ဘုန်းတော်ကြီးမြတ်တော်မူပါမြတ်စွာဘုရားရှေဘဝကကြည်ဝရဟာအရှင်ဘုရားကိုတူပါခဲ့တဲ့အတိတ်အကြောင်းကိုဟောကြားတော်မူပါဖုရား နေတော်နေတကွာလောကကိုဆုံးမတော်မူတဲ့တပ်ပင်ညူရာမြတ်စွာဘုရားရှင်အားတာရိပုတ္တရာမထေရဲ့တောင်းမန်လျှောက်တာမူကြောင့်အောက်ပါဝီရောသတ်တော်ကိုအတိတ်ကိုဆောင်ကအကြောင်းပြုဟောကြားတော်မူခဲ့လေတဲ့ဟိုးရှိရှိတော်ဟာဗာရန်နဒီပြည်မှာပြမနဲ့မင်းကြီးမင်းပြူနေတဲ့ချိန်မော်ဖရာလောင်းတော်ဟာကေတရာသာရှင်သေးမင်းဖြစ်နေဟိမဝေနာတော်ကြီးရဲ့မှာရွှေကူမာနေထိုင်ခဲ့လေတဲ့ တနေ့မှာတော့ရှင်သေးမင်းဟာအစာရှာဖို့အတွက်ရွှေကူကြီးရဲ့အနေထွက်လာခဲ့တယ်။ရွှေကူကြီးရဲ့အပြင်ဘက်မှာတောင်ကမူလေးရနေပြီးတော့အရက်လေးမျက်နှာကိုရှင်သေးမင်းအကဲခဲကြည့်နေတော့တယ်။ဟိုစကြက်မှာရှိနေတဲ့ကျွဲရိုင်းတကောင်ဟာဒီနေ့အတွက်ငါးရဲ့စာပဲပေါ့။ရွှေကူကြီးရဲ့ရှေ့ဘက်စကြက်မြည်ထဲမှာအစာစားနေတဲ့ကျွဲရိုင်းအုပ်ကြီးစီကိုရှင်သေးမင်းဟာလင်မြန်နဲ့ခွန်အားနဲ့ပြေးလာခဲ့
tonga trapi doa jawaro re. Osu re ga atan ma tong a ji tong joe yang ji de gong gu shin de me a kong pan ti ge ba re. Joe yang ji e a kong mo tong da gu shin de me a wa li an sa tau ke bi ro ji a in de ku ma ji li ne yi gu tau ni re. Di ni ro nga trapi tong doa bi shui gu gu bian bi a na yu ma be.DJ马威，阿啥家出来的玫瑰的歌啊，新的美呢，太太演啥样了嘞？阿么哩，歌曲老难吧？哦，玫瑰爱看呀，唱出来比不来玫瑰爱了，新的明星嘛，别问你啥嘞？嘿，玫瑰爱，听罢了你啥嘞？不，不闹急了吧？说新的美，今朝没有，我看新歌吧嘞？今朝没有，新的美爱是老爷嘛，老久不表的。玫瑰爷呀，悄悄懒懒的表示张文诺，新的美呀，在哪多的？高明玫瑰爷，俺的水姑姑来开吧。等我高明呢，阿啥有准备完没？这都几来话的新新的美，玫瑰爷呀，新的美水姑姑来多比了，老久不玫瑰爷多少嘞？新的美呀，大高苗头盘的啥道比，啥军啥将过，玫瑰爷呀，娃娃嫩嫩别干的，玫瑰爷。天山来的老大，啥都比着，哎呀，咋起来的？都没打理呗。玫瑰觉得，没啥不的，啥道理呀？想白白不？现在没那帮那边，哎呀，咋起来啥道理呗？那天啥道理呀？的玫瑰呀，娃娃飘飘飘来了嘞，生起来的不？早上得了娃苗头呢，啊，大苗头啥道理呀？啦，刚刚来着。现在没有学过嘛那边，你看我伢也转，现在没有啥专门的面过，啥你伢人没过也转着，老家谁在你对你伢了不？没那毛脸也伢努力呢，现在没有吃到人嘛，来天你站看大家，你过也找我没？现在没有伢个努力啦啦呢，你过也学过也变长这个，学过点出来吧？长这样子也对嘛？对伢人点啥路也得着话，我继续比，我是代表吧。土大刚我阿达比罗等过来追妹妹，高拉巴比先生的妹，你贵呀？水库边个个长个木子个出个，妹妹杀路来得着话个，谁人家有些的？人家追得妹，得着话送人来着。这边妹，阿们杀不得的身边那个，今年杀进来，当地嘛去年的生意有几个面了，你问个呀？水库的皮问个吧嘞？照片我嘛来了你的，现在没那嘛，为抓乌开皮咯，新鲜的没，帮那个穿罢了。当地的家嘛，现在那啥转朝阳生油机，新那边的新高明玫瑰爱，今天现在啥不打偏啥皮咯，现在没啊，水库人嘛出个，当地个生油油西亚都立业连农的，皮多里头的，生油油天嘛。我也身边记得讲耶，我讲包括在后卡该开里头的，明年办理麻烦，身边记啊，一年毛都甭跟人来家，提送到巴罗的，俺爹俺大哥，现在没啊，人啥都比了嘛，俺妈妈家里的，玫瑰个追的，玫瑰个，等啥来的了，啥都比了，现在没钱也打给的，现在讲我玫瑰啊，俺们也啥都着的。
被米龟喵嘛，俺路生大来了，实在啥不讲嘛么好不？米龟哎呀，白讲啥道路？水果娃到家，水果哎有变黄哎吧嘞？水果季节嘛，哪有二三年新的没新鲜嘛？米龟呀，回来哎来的，白真没做人，哎有么？小叶不言，现在没有米果皮了，米果也不挖个，一身皮泥了不？那咋不也得了啊？苗种也打过啥？啊不问看看呢，水果连嘛也来呢？米果也拽着，这该古老家谁领过？半山泥也得了吧呗？老家嘛，俺老刚刚的米果没洗了不？现在家来了，米果也洗嘛？啊对这个问哪个吧嘞？俺那边洗了一张洗也得了挖呗？妈妈现在没路，小太太多哩，现在又来洗了呗。洗了样子的话，今天周末里，八路现在没准备了。我米谷山里也买嘞，我看我孙女打工旅游，我来特别山里买嘞。现在没准备了，那我要么搞呗。不像你那里山里那里米谷爷爷在吗？妈妈那边问了八路嘞。水果连忙里的现在没啊，不老看我今妈里的话么说，人生太开难呢。我三路里的话最大呢。现在的妹把那个冲巴老路表来有没现在妹啊身边几路让男友带开奶奶俺们也没俺来是李江巴人米贵呗都路巴路没算那样嘛嘞现在妹我阿家都巴今天谁呢米贵爷啊妈妈那里几马来的收马了现在妹那我隔壁米贵爷啊当初巴了嘞现在妹今天的苦当初不要的巴路西的来米贵爷别的话也打过啥钱路嘞没有把握现在没真的话现在没啥不准备的妙物他的话没有说啥倒可以比吧比哎呀鸡妈的先表演打过了啥可以不把握先而故真的当初见那个真的过来现在刚过得下比了啥倒路吧的路那骗来呢你为了搞个现在没啊那么看来没年三年多慢慢让这里的米贵给俺们消费骗来嘛人心身边也有个蘑菇一心空乱改革男友给他真的命给他吧嘞真的嘞哎你路男友男人是吧嘞没骗来那个没见你们都把我们没关系现在没大面大过嘞没关系啊不会没家来嘛骗来嘛人心真的啥路嘞身边我过追他呢一心是比来呀吧嘞一心心啊你一心心的没帮着我找马老路表来一张呢而且啊白得的话我们说那有难给吧的大家真的嘞而且学过这个呢学照片不嘛一三年吧没而且啊古边当个木古车个而且三路的得的话古继续下回吧毕业卡嘛古来系列真的真的拉比了而且没贵再不得过找到老路表吧起码拉的看我打马拉的算我的身边过而那样的比着真的有那样嘛的咪咪过主巴的没得天的马拉过真的都没过过现在没啊手啊变的没过的等下等下看我把拉苗到起码的身后过把路马不得那样的得往给这刚撇的身后的比啥到家啊现在都在楼内嘛的楼内的没过过楼家起码没洗给不不没事都没骗人的老哥没见识帮人没关系我下回准备的大港路杀到比一张短的台嘛买卖的老哥没见识帮人等杀到路的时候我个人特别准备吧没现在明天当面的大哥没见到了没关系嘛这么表演吧不再被弄死你呀妹妹谁的呀咯这里的这话你呀现在没没地吧真的假的我算我表表表没现在没大面目叫你归爷啊你也在你你要的现在没下回准备的这里三帮东西打过没被妈妈没杀到你要的现在没爱的学过几包吗不被给你的爱要的爱的留意见来不好吗刚刚杀刚刚爱你在归爷里边没来我不要听听你的你归爷爷妈妈呢套路你都没来这也困难了呢现在没有困难面呢你归你等一下就没到江西湖没江西吧呢我是个湖南人嘛现在没啊你归你哪里要表表达你的大妹妹慢慢让找了你的你归啊那么问你吧现在没啊我有大港机会我们盼来无路听你都没困一下来真正当初你的你归你的三大姑困不来呀了的你归你我不如大家等下那么看给不
ta jang ten sa na dai lou ba ma khwin pyu de chin de me ye khwin pyu da ga o cha ya de ka ni wi nge ya wan da chi ne twa ba ro de nga le chin de me lu san tet da go ma ja kin pya sa ya ro ma bo nga a san go pya khwin ya bi bo chin de me ye khwin pyu da ga go cha ya de ka ni wi nge ya man tet jwi jor de chin de me ne du shwi gu ji de ma du ni dai nge ya de ni dai tai ma a kaung thong sa taw de go sa taw kha ya ba de တော်အမျိုးသောရဲ့သားရီကိုလည်းစားနိုင်အောင်ရှင်သေးမင်းဟာတိုက်ခိုက်တက်ပြတ်နိုင်တယ်တကူကြီးမလာတဲ့ရှင်သေးမင်းကိုညီခွေးငယ်ဟာအားကြခဲ့ရတယ်အခုတော့ညီခွေးရဲ့အခါကတောင်းဆိုမှုကိုရှင်သေးမင်းဟာခွင့်ပြုလိုက်တာမို့ရှင်သေးမင်းဒီနေ့မှစပြီးတော့ငါကိုတင်းရွှေကူတွေမှာအရှင်သခင်ကဲ့သို့နေထိုင်ခွင့်ပေးပါကောင်းပြီမြေခွေးငယ်ငါရဲ့ရွှေကြောက်ပြားမှာတင်းဝင်အိပ်ဆက်ပါ ငါခွင့်ပြုတယ်ညီခွေးအားရွှေကူတွင်းမှာရှိတဲ့ရှင်သေးမင်းရဲ့ရွှေကြောက်ပြားကြီးပေါ်မှာဝင်အိတ်တယ်အကူကစားပြီးငါဟာအရှင်သခင်ညီခွေးဖြစ်သွားပြီငါရှင်သေးမင်းရဲ့ခြေတော်ရင်ဟာအစီအပါညီခွေးတကောင်မဟုတ်တော့ဘူးညီခွေးငယ်ဟာရှင်သေးမင်းအိတ်ဆက်တဲ့ရွှေကြောက်ပြားပေါ်မှာရောင်းနေတယ်ဆိုရင်ပဲကြီးစွာသောမမနာများထောင်လွှားနေတော့တယ်မနဲ့မိုးလင်းတာနဲ့ငါရဲ့စွမ်းကိုပြသရတော့မယ်။တောင်ကြီးတကြကတားကောင်ကြီးတကောင်ကိုငါအနိုင်ယူတက်ဖြတ်ပြမယ်အောင်သေးအောင်သားကိုငါအရင်စားတော့ပြီးမှစားကျွင်းကိုရှင်သေးကိုကျွေးမွေးမယ်ရှင်လေးကြောင့်ရှိတဲ့ငါလိုမြေခွေးဟာရှင်သေးမင်းလိုပဲအရှင်သခင်တစ်ပါးဖြစ်တယ်ဆိုတာကိုလက်တွေ့ပြရမယ်မြေခွေးဟာရှင်သေးမင်းရဲ့ဘုံတကူတွေကိုအားကျနေတယ်သူမဟုတ်စိတ်ထဲကကြိတ်ကကြိမ်းဝါနေတော့တယ်မနက်မိုးလင်းတာနဲ့မြေခွေးဟာအိမ်နေတဲ့ရွှေကြောက်ပြားပေါ်မှာရှည်စုံရက်ပြီးအာဘာရိယတန်းဝါလိုက်တယ်စိန်ကြလိုက်တယ်ဘဝပြီးတော့ရှည်ရင်ဘက်မှာရှိနေတဲ့ရှင်သေးမင်းဘက်ကိုလဲကာအိုးရှင်သေးမင်းရွှေကူပြင်ဘက်ကတောင်တိတ်ကိုတင်ကူပင်ထွက်ကြည့်လိုက်ပါမနက်တိုင်းသူ့ကိုရှင်သေးမင်းပြုမှုစေခိုင်းတဲ့အတိုင်းတုပစေခိုင်းတဲ့တောင်ကြီးစကြဝဠာရှိတဲ့ခွန်အားကြီးဆုံးတရားဖြစ်တဲ့စင်ပြောင်ကိုရှာကြည့်ပါတွေ့လျင်ငါအရှင်မြေခွေရလာပြောပါစင်ပြောင်ကိုငါတက်ပြီးစားမယ်ပြီးလျင်တင်းရှင်သင်းမင်းကိုလည်းကျွေးမွေ့မယ်သွားတော့မြေခွေရရှင်သင်းမင်းရဲ့လေတန်အတိုင်းတူပါကစေခိုင်းနေဆိုရင်ပဲရှင်သင်းမင်းဟာရွှေကူပြင်ဘက်ကတောင်ကမှုကိုထွက်ပြီးအရက်လေးမျက်နှာကိုကြည့်ရှုရှာပွေရဲ့တောင်ကြီးစရက်မှာအစာစားနေတဲ့တောင်ရိုင်းစင်ဦးကြီးကိုရှင်သင်းမင်းမြင်တဲ့အခါမှာတော့မြေခွေရှိတဲ့ရွှေကူတဲကိုဝင်ကအရှင်မြေခွေသဘူတကူထွန်းတော့တော့တောင်ကြီးစရက်မှာတင်နိုင်ယူတက်ဖြတ်မဲ့စင်ရန်အုပ်ကြီးရှိနေပါတယ်။ကောင်းပြီရှင်သည်။ငါရဲ့ဘုံတကူဆန်းကိုတင်ရခုပင်တွေ့ရလိမ့်မယ်။ညီဝေးအားရွှေကူမထွက်ပြီးတော့တောင်ကမူထိန်မှာအရက်လေးမျက်နှာကိုကြည့်တယ်။ရှင်သည်မင်းပြုမှုကဲ့သို့ဟိမဝင်နာတော်ကြီးကြောင့်လုံးကြောင့်ဟိဟောက်တော်တယ်။ညီခွေးငယ်ဟာတောင်ကြီးစကြမှာရှိတဲ့စင်ရိုင်းအုပ်ရှိရာကိုအားကုန်ပြေးသွားတယ်။မုံရည်တော်ခွန်အားအကြီးဆုံးစင်ပြောင်တကောင်ရဲ့ဦးကောင်းထက်ကိုညီခွေးငယ်ဟာခုန်တက်လိုက်ပါတော့တယ်။စင်ပြောင်ကြီးရဲ့ဦးခင်ပေါ်မှာရောက်ပဲညီခွေးငယ်ဟာစင်ကြီးရဲ့ရှေ့တော်အနီးမှာမြေပြင်ပေါ်ကိုပြုတ်ကျသွားရှာတယ်။နာကျင်လာရဲ့ဝေဒနာကြောင့်ညီခွေးငယ်ခင်ဗျာရှက်ချင်းမထနိုင်ဘူး။အဲဒီခါမှာတော့စင်ပြောင်ကြီးဟာညီခွေးရဲ့ရှေ့ရှောက်တချောင်းကိုနှာမောင်းမြေရေးပတ်ဆွဲပြီးတော့ရှောင်းနောင်လိုက်ပါတယ်။အမေညီခွေးစုပ်ကငါ့ကိုမျက်မထီလေးသားနဲ့လာသန်းစင်ပြောင်ကြီးဟာညီခွေးရဲ့ဥကောင်ကိုရှေ့ရှောက်တချောင်းနဲ့နင်းရှည်လိုက်ပါတော့တယ်။ညီခွေးရဲ့ဥကောင်တို့ကြေခွဲကအော်သန်တော်မထွက်နိုင်ပေတည်သွားရရှာပါတယ်။စင်ပြောင်ကြီးဟာညီခွေးအသက်မရှိတော့တဲ့ခနာကိုရှောင်းောင်းနဲ့နင်းရှည်တယ်။ဂိုင်းမှတ်ပြီလားညီခွေးစုပ်ရဲ့ညီဝေးရဲ့ခနာကိုယ်ကိုစင်ပြောင်ကြီးဟာနှာမောင်းနဲ့ရစ်ပတ်ပြီးတော့အဝေးအောင်စားတစ်ချေပုံစုပုံခွေလိုက်ပါတယ်ပြီးတော့မှသူ့ရဲ့မစင်တွေကိုစွန့်ချပစ်လိုက်တယ်စင်ပြောင်ကြီးဟာစိတ်တိုင်းကြပြုပြီးမှသူ့ရဲ့အဖို့စင်ဟန်အုပ်ကြီးနဲ့အတူတောထဲသို့ဝင်သွားပါတော့တယ်အဲဒီအဖြစ်ပြက်အားလုံးကိုတောင်ကဘူပေါ်အနေမြင်တွေ့နေရတဲ့ရှင်သေးဟာတောင်ကြီးကိုဆင်းလာတယ်စင်ပြောင်ကြီးနင်းရှည်တက်လိုက်တယ်မစင်တွေစွန့်ချသွားတဲ့မြေခွေးကင်နာရောက်တော့မိုက်မဲလာတဲ့မြေခွေးငယ်တင်းရဲ့ဥကောင်တွေကအုံနောက်တွေလည်းထွက်ကုန်ပြီတင်းရဲ့ဥကောင်လည်းကွဲချီခဲ့ရတယ်တင်းရဲ့နံယိုးတို့ကလည်းကြိုးချီခဲ့ရတယ်တင်းဆိုခဲ့သလိုဇဘူတကူမထိုးထောက်နိုင်တော့ပါလားမြေခွေးငယ်ငါရဲ့စကားကိုတင်နာမထောင်ခဲ့လို့အခုလိုပြက်စီးပြီးတွေ့ရတာမြေခွေးငယ်
ဖရာလောင်းတော်ကေတရာသာရှင်သည်မင်းဟာမိုင်မဲမှုကြောင့်အသက်ဘေးတွေ့ခဲ့ရတဲ့ညီခွေးတီကိုဆုံးခွာကမိမိနေထိုင်ရာရွှေကူကြီးစီသို့ပြန်လာပါတော့တယ်။အတိတ်ဘဝတော်ကဒေဝရဟာညီခွေးဖြစ်ခဲ့ဘူးပြီးငါဖရာကေတရာသာရှင်သည်မင်းဖြစ်ခဲ့ဘူးတဲ့ရှင်သာတို့မြတ်စွာဘုရားရှင်ဟာအတိတ်ကိုဆောင်ကရှင်သာရိပုတ္တရာနဲ့ယဟန်တို့ကိုမိန်တော်မူတဲ့ညီဝိငေယကေတရာသာရှင်သည်မင်းရဲ့ဘုံတကုတ်ကိုအားကြတူပါတဲ့အတွက်ကြောင့်ဘေးကျောက်ကရောက်ပျက်စီးခဲ့ရတဲ့ဒေဝရတ်သည်လည်းဖျားရှင်အားတူပါတဲ့အတွက်ကြောင့်ဒုက္ခရောက်ပျက်စီးခြင်းကိုကြုံတွေ့ရတဲ့ယခုတိုင်မဟာဝစီငရေမှဒေဝရတ်မလွတ်သေးကြပါမတူပါအရာကိုတူပါမိတဲ့အခါဒုက္ခဘေးတွေ့ရတဲ့ပျက်စီးခြင်းကိုကြုံရပေမဲ့မိုင်မဲသောမြေခွေးငယ်အားကေတရာသာရှင်သည်မင်းကိုမိခိုကောင်းကျိုးဒုက္ခများကိုခံစားခဲ့ရတဲ့ဒါပေမဲ့လည်းမတူပါအပ်တဲ့ရှင်သည်မင်းရဲ့ဘုံတကူများကိုအားကြတူပါမိတဲ့အခါမှာတော့အသက်တည်ဆုံးပျက်စီးရတဲ့အထိဒုက္ခဘေးကိုတွေ့ခဲ့ရပြီးတဲ့ဒေဝရတ်သည်လည်းအတုမဲ့သောမြတ်စွာဘုရားရှင်ရဲ့တင်စေသောဆံပေခြင်းကိုအားကြခဲ့တဲ့ဂေါရမဘုရားလိုပဲငါးလေးတန်ခါကိုပူဇော်ကြည်ညိုမှုကိုခံယူသူဖြစ်တဲ့နဲ့မတူပါတဲ့နေဖရာရှင်ကိုတူပါကတန်ခါကိုတင်းခွဲလျက်တသိနေကြောင်းဒီဘူးကြံစီခဲ့တယ်။ဒါကြောင့်ကြီးစွာသောဘေးထုတ်ကားတို့ကြောင့်ကမဟာဝစီငရဲမှာစဉ်းစားခဲ့ရပြီတဲ့။လောကမှာမိမိမတူပါအပ်တဲ့မတူတင်တဲ့အရာကိုမတူတင်ပါထိုးထိုးပြုမှုခြင်းကမိုင်မဲသောတူပါခြင်းသာဖြစ်ပေမယ့်ရာချီမဲကျိုးဟာမိမိအတွက်ကြီးမားသောပျက်စီးခြင်းနဲ့အသက်ဘေးကိုပင်ရင်ဆိုင်ကြုံတွေ့ရနိုင်ပေတဲ့။ကေတရာသာရှင်သည်မင်းနဲ့မိုင်မဲသောမြေခွေးငယ်တို့ရဲ့ဇက်ပုံမမာကဲ့သို့ပေတည်းဒီသလန်းလေးကို950ဝိတုတော်မှကောင်းထုတ်ထားခြင်းဖြစ်ပါれအားလုံးကိုကျေးဇူးတင်ပါれခင်ဗျာ။